ဝင်ညာဥထွန်းရှင်ဘုရားပတိယကမတတ်တော့မှန်ပါဗျာပတိယမတတ်တော့ဘယ်လိုဟောရမှာလဲအစချလို့မတွေ့ပါပါပါဗျာပြစ်စုံပါမှန်ပါပါအဲတခါကြီးတို့ပြစ်စုံပါဟောရရင်လူအတေများပါပါဗျာနော် ပိဋကတိကြီးကလည်းတဲ့များနော်ပါပါဗျာများလားလောကကြီးမှာပိဋကအာကြီးပဲနော်ပါပါဗျာဒီလိုပိဋကတိကြီးတွေများနေလဲကောင်းတာပါပဲနော်ပါပါဗျာဘုရားဘုရားမှာပိဋကတိများနေပြီဆိုလို့ရှိရင်တရားနာကြတရားထိုင်ကြဆိုရင်လည်းကောင်းတာပေါ့ကောင်းပါဗျာနော်ပါပါကြီးလိုက်ပြန်တော့လည်းပိဋကတိကအာကြီးတယ်တကယ်ပါပါအာကြီးပါဗျာနော်အဲတန်တော်ဝါတွေဖြစ်နေရတဲ့အကျိုးတရားခန္ဓာ၅ပါးဖြစ်နေရတာနော်ပါပါဗျာအဲဒါအမလို့ ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းဟောထားတဲ့တရားဟာဘာတော့ဟောထားလဲဆိုတော့သဗ္ဗေခတ်သိင်္ဂုံသောတတ္တဝါပေါ့မှာအနိစ္စကြီးပဲပါပါဗျာအဲ့ဒါပြည့်ညတ်လို့ပြောတာပါပါနော်သဗ္ဗေသင်္ခါရအနိစ္စပါပါသဗ္ဗေသင်္ခါရအနိစ္စဆိုတော့ပုဂ္ဂိုလ်ကြီးကဘာကိုကြည့်လဲဆိုတော့ဘုရားခေါ်သမုတ်တဲ့သဗ္ဗေသင်္ခါရအနိစ္စလို့ ပြညာလို့ပြောတာမှန်ပါပါသင်္ခါရလည်းပြညာလို့ပြောတာမှန်ပါအနိစ္စကိုကြည့်တော့အနိစ္စပဲဖြစ်တာပေါ့မှန်ပါပါဗျာနော်မှန်ပါသဗ္ဗေသင်္ခါရအနိစ္စအဲ့ဒီသဗ္ဗေသင်္ခါရအနိစ္စဟုတ်တယ်သင်္ခါရအနိစ္စဟုတ်တယ်ယထာပညာယပတ္တိမှန်ပါပါပညာနဲ့ကြည့်မှန်ပါပါဗျာပညာနဲ့မြင်အောင်ကြည့်တော့မှအဲ့ဒီတော့မှတခါကြည့်ရုပ်ဣ သဘောတရားဒီနာဤသဘာဝတရားဒီယုတ်ဤသဘာဝတရားဒီထုံးထွင်းပြီးတော့မြင်တာမှန်ပါပါခင်ဗျာယထာပညာယပတ္တိဟုတ်တယ်မှန်ပါပါပညာနဲ့မြင်အောင်ကြည့်ပါတဲ့ငါဟောတဲ့တရားဟာတဲ့သဗ္ဗေသင်္ခါရအနိစ္စဟုတ်တယ်သဗ္ဗေသင်္ခါရအနိစ္စကိုယထာပညာယပတ္တိမှန်ပါပါပညာနဲ့မြင်အောင်ကြည့်စမ်းတဲ့ပညာလို့ငါပြောလိုက်ပြီတဲ့မှန်ပါပညာနဲ့မြင်အောင်ကြည့်စမ်းတဲ့ ยถาปัญญายปัตติมะปัญญาเนี่ยเมียนมีဆိုလို့ရှိရင်เนี่ยยัตถะโพฏัญญาเมียนล่ะดิเมียนล่ะยัตถะโพฏัญญาเมียนล่ะดิยุคติตบาวะลักษณะนานอิตบาวะลักษณะลักษณะดิป้อล่ะดิเมียนครับครับดาก็ละขณะดิเมียนออกจิไขนาโหพะยาครับครับตาเวสังขาระอนิจจยถาปัญญายปัตติอถะนิพพังตติโดขิเด้ครับครับสังขาระยุคหนันโตอิสังขาระผิดนี่เด้เตยาริฮะ တတဝါလေသင်္ခါရတရားကြီးဟာချုပ်သွားလိမ့်မယ်မှန်ပါအထနိဗ္ဗာန်တတိဒုက္ခိတဲ့သင်္ခါရဆိုတဲ့ဥစ္စာဒါလည်းသိကြီးဖြစ်နေတာမှန်ပါဗျာအဲ့တော့သင်္ခါရချုပ်အောင်ဘယ်လိုမြင်အောင်ကြည့်မလဲတဲ့အထနိဗ္ဗာန်တတိဒုက္ခိအိသမက်ဂေါ့မှန်ပါဝိသုဒ္ဓိယမှန်ပါဝိသုဒ္ဓိယသုဒ္ဓိသုံးပါအဲ့တော့မှာသင်ကျေတဲ့မဲ့ရှင်ပါမျက်မှောက်ပြုမယ်မှန်ပါဗျာဘုရားဟောတာအမှန်အမှန်ပ
ကြောင်းကျိုးကြီးပဲဆိုတော့ခန္ဓာ၅ပါးကလည်းအကြောင်းအကျိုးဖြစ်နေတာပါဗျာယုံနဲ့နာကလည်းအကြောင်းအကျိုးပဲအကြောင်းအကျိုးမဖြစ်လို့ရှိရင်အကြောင်းနဲ့အကျိုးနဲ့ချုပ်သွားလို့ရှိလို့ရှိရင်တော့ ကြောင်းရှိနေရင်အကျိုးတရားတော့ရပါပဲ။ဒီရောက်တဲ့ဒီနာဘာလဲအခုမြင်နေတဲ့ဟာကြီးကတခါကြီးအကျိုးတရားကြီးမဟုတ်လား။အကျိုးတရားကြီးကိုဖရာကဟောထားတယ်တခါကြီး။ဖရာဘယ်လိုဟောထားလဲဆိုတော့စိတ်စေတသိက်ယုတ်နိဗ္ဗာန်။စိတ်စေတသိက်ယုတ်နိဗ္ဗာန်။စေတသိက်ချုပ်သွားရင်နိဗ္ဗာန်မြင်ပါပဲ။စေတသိက်မှာမချုပ်လို့ရှိရင်နိဗ္ဗာန်မြင်ပါမလား။မမြင်နိုင်ပါဘူး။ယုတ်မြင်လိုက်ရင်နိဗ္ဗာန်မ
dilo taka phaya ga taka pyan pi lo pinya lo tin sa pi lo ho ya ai lo taka ji lo u zin lo aku chei la ga sait sei ta sait yau neiban so lo aku do taka ji ya u zin lo atit kala chei ni ya de usa ba go twa pi chei le so lo a chou dia go chei ma ma a chou dia go ma chei ma ma a chou tin ma a chou ya ma ma a chou ma tin ya a chou ya ba ma ya ma ba aku taka ji lo myat ti di na di nakhong di ma zat di ko di di khan na nga ba phit na ye di khan na nga ba phit ni lo shi ye myat ti le phit ma mho la phit ma ba na yo phit ma ba nakhong yo phit ma ba ma zat yo phit ma ba
ကိုရောဖြစ်ပါပါဗျာမနှောရောဖြစ်ပါပါဗျာဒီခန္ဓာ၅ပါးရှိရင်အကျိုးတရားကြီးကတော့ဒီမှာမျက်စိအကျိုးတရားနားအကျိုးတရားနှာခေါင်းအကျိုးတရားမစအကျိုးတရားအဲ့ဒီတော့ဒကာကြီးတို့ဦးပဇင်းတို့အကျိုးတရားကြီးကိုမရှုအောင်ဝိပဿနာဆိုတာအကြောင်းသာရအကြောင်းကိုရှုမှာအကြောင်းသိမှာအကျိုးတရားခန္ဓာ၅ပါးချုပ်နော်အဲ့တော့ဝိပဿနာဆိုတော့အခုလည်းပြောကြဆိုကြတယ်တခါကြီးပါပါဘယ်ကူကွာသမထအကြီးပါတဲ့ပါပါသမထအကြီးပါဆိုတော့သမထဆိုလို့ရှိလို့ရှိရင်တော့သမထပြောရင်သမထပေါ့ပါပါအာနာပါနရှူလိုက်တာမြင်ဖရသမထခေါ်မလားမှန်ပါပါဘုရားလက်ဦးတော့သမထလုတ်တာပေါ့ပါပါနောက်ကြတော့နိဗ္ဗာန်ရောက်ကြောင်းတရားဟာသတိပဋ္ဌာန်တရား၄ပါးကတွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိမှန်ပါဗျာနော်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်ကြည့်ဆိုရင်အမှန်တရားတွေတွေ့တာပဲမှန်ပါသတိပဋ္ဌာန်တရား၄ပါးမှလွတ်နေသလိုရှိရင်နိဗ္ဗာန်ရပါမရပါဘူးခင်ဗျာအဲ့တော့သတိပဋ္ဌာန်တရား၄ပါးကတွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးမှန်ပါပါနော်အဲ့တော့ဥပဇင်းတို့လုံနေတာကအဲသတိပဋ္ဌာန်တရား၄ပါးနဲ့ကင်းလုံနေတာမဟုတ်ပါဘူးတကယ်ကြီးမှန်ပါပါခင်ဗျာလက်ဦးတော့ရမ်းလုံတာပဲမှန်ပါပါရမ်းအောင်ရမ်းလုံတာပေါ့လက်ဦးတော့လက်ဦးတော့ကတော့တကယ်ကြီးစွန်လွန်ခေရုပ္ပတ္တိလေးကိုမြင်ပြီးတော့လုံတာဥပဇင်းမှန်ပါပါခင်ဗျာတံဝေကားတွေဖြစ်ပြီးတော့ကြောက်လန့်ပြီးထိတ်လန့်ပြီးလုံတာမှန်ပါပါနော်အဲ့တော့ပြတဲ့ဆရာတော့မရှိဘူးအဲ့ဒီစောစောထေတော့ပတ်တည်ဆရာတော့ရှိရဲ့မှန်ပါပါဗျာအဲ့ဒီနိနာနိပြရလေးကိုကြည့်ပြီးတော့အဲလောက်တာပဲတကကြီးကမှန်ပါအဲ့တော့ဥပဇင်းတို့ဟောတော့ကသိနေတဲ့အသည့်တွေကဘယ်လိုအသည့်တွေသိနေလဲဆိုတော့တကကြီးမျက်စိတို့နားတို့နှာခေါင်းဆိုတာအကျိုးတရားကြီးမှန်ပါဖခင်ကလည်းဟောထားတယ်တကကြီးကမှန်ပါအတိတ်နာကပစ္စုပန်ကာလ၃ပါးရှိတဲ့အ ਨੇ ကမှန်ပါအတိတ်ယုံနာကြီးအတိတ်မှာချုပ်ပစ္စုပန်ယုံနာဒီပစ္စုပန်ချုပ်ပါပါအနာကယုံနာဒီအနာကမှာချုပ်ပါပါအတိတ်အနာကပစ္စုပန်ကာလသုံးပါလွတ်တယ်နော်ပြတ်သွားတဲ့ယောဟနောက်ထပ်အတိတ်တပါမဖြစ်ဘူးတဲ့ဖြစ်ပါဗျာနော်ပါပါဒကာကြီးမျက်စိနဲ့အသင်းနဲ့တိုက်ခိုက်လိုက်တဲ့အချိန်ခါမှာမျက်စိပသာရအကြည်လေးကဖြစ်မလာဘူးလားဖြစ်လာပါဗျာအသင်းမရှိတော့မျက်စိအကြည်ကြီးကဖြစ်သေးလားမဖြစ်ပါဗျာမဖြစ်ဘူးနော်ပါပါအသင်းနောက်တစ်ခုပေါ်လာပြန်တော့ဒီအကြည်လေးမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒီမျက်စိကပြက်ထားလားမပြက်ပါဗျာနော်အကျိုးတရားကြီးမှန်ပါပါနော်သူကကံကုံမှပြက်ရမယ်တရားကိုနော်အကျိုးတရားကြီးဒါကဖြစ်တာတွေပြက်တာတွေသဘောလေးကိုတင်ပြီးတော့ဘယ်ဟာကိုဖြစ်ပြက်ရှုရမလဲဘယ်ဟာကိုမျက်စိဖြစ်ပြက်ရှုမလားစိတ်ဖြစ်ပြက်ရှုမလားဆိုတဲ့သဘောတရားကိုတင်ပြတာပါမှန်ပါပါဝိပဿနာမဟုတ်လားဟုတ်လားကိုရှင်းပြတာပါမှန်ပါပါနော်အဲ့တော့ဖြစ်ပြက်တာကဘာဖြစ်ပြက်တာလဲโซดะเอาตะตบอดิยาตบอดิยาดิติเอามานะนาเนอตาเนที่มาไล่เดะกะยิมามานาเนอตาเนที่มาไล่เดะเฉิงกะอตาตะคู่ปอละนะอจีลิผิดมะหลาวล่ะผิดละบะครับอตาเนเปี่ยวซวาเดะมามาอจีย่อเปี่ยวมะตอมละเปี่ยวซวาบะครับนาวตะคะอตาปอละโดอจีผิดมะหลาวล่ะผิดละบะครับนาวะเป็ดซวาดะละมะเป็ดบะครับนะธรรมะเดะมามากานกုံเย่ดอเป็ดมะကံကုံရင်ပြက်မယ်ကာမကုံရင်ပြက်တယ်တရားမဟုတ်မပြက်ပါဘူးနော်အဲ့ဒီဟာနာဒီအကြည်တက်ကလေးဟာပြက်သွားတယ်လို့ရှုလို့ရှင်အကျိုးတရားကြီးရှုတယ်မဟုတ်လားမှန်ပါပါဗျာပတာရအကြည်ရှုရင်အကျိုးတရားအတန်ရှုရင်အကျိုးတရားမှန်ပါနော်မျက်စိအကြည်ရှုရင်အကျိုးတရားမှန်ပါအသင်းရှုရင်အကျိုးတရားမှန်ပါအကျိုးတရားတွေဟုတ်တာအတိတ်ကပြုတ်ထားတဲ့ကံကြောင့်ဖြစ်နေတဲ့အကျိုးတရားခန္ဓာ၅ပါးယုံနာ၅ပါးဖြစ်နေတယ်တကယ်မှန်ပါဗျာအကျိုးတရားတွေပဲမဟုတ်လားအကျိုးတရားတွေပါဗျာအနတ်တခုပေါ်လာရောနှာခေါင်းအကြည်လေးဖြစ်မလာဘူးလားဖြစ်ပါပါဗျာအနတ်လည်းပြောက်သွားရောအကြည်လေးရဲ့ရှိသေးလားမရှိတော့ပါဗျာနောက်တစ်ခါအနတ်ပေါ်လာရောနှာခေါင်းအကြည်လေးဖြစ်မလာဘူးလားဖြစ်ပါပါဗျာပြက်သွားလို့ရှိရင်နောက်ထပ်အကြည်ဖြစ်ပါအောင်မလားဖြစ်ပါပါဗျာနော်အချိုးတရားကြီးမှန်ပါအဲ့ဒါဘာလဲတဲ့ဖြစ်တယ်ပြက်တယ်မဟုတ်ဘူးသင်္ခါရမှန်ပါပါဗျာသာဘေသင်္ခါရဆိုတဲ့သဘောတရားကိုသင်္ခါရအကြောင်းကိုတင်ပြတာနော်မှန်ပါပါဗျာဘုရားကသင်္ခါရမြင်အောင်ရှင်းဆိုင်မှန်ပါပါဗျာနော်အဲ့တော့သဘေသင်္ခါရအနိစ္စမှန်ပါအနိစ္စသဘောတည်းမှန်ပါယထာပညာယပတ္တိမှန်ပါအဲ့ဒီအနိစ္စကိုသင်္ခါရအနိစ္စကိုပညာနဲ့မြင်အောင်ကြည့်ရမှန်ပါနော်ပညာနဲ့မြင်အောင်ကြည့်မှဒါလေဖြစ်တယ်ပြက်တယ်ဆိုတာကဘယ်ဟာဖြစ်တာပြက်တာလဲနောက်မှရှင်းမယ်မှန်ပါဗျာတချို့ကအခုထင်းနေတာကမျက်စိကမြင်လို့ပြက်နားကကြားလို့ပြက်နှာခေါင်းကနမ်းလို့ပြက်လျှာကစားလို့ပြက်ကိုယ်ကထိလို့ပြက်မနှောကတီလို့ပြက်တဲ့အကျိုးတရားကြီးကိုပြက်တယ်ထင်းနေပြက်သွားတဲ့ရုပ်ဟာနောက်ထပ်အသစ်တစ်ပါးဖြစ်ပါဦးမလားဖြစ်နိုင်ပါဗျာခန္ဓာ၅ပါးပြက်သွားပြီတဲ့နော်ဝေဒနာတင်ညာသင်္ခါရဝင်ခြင်းနာမ်ခန္ဓာ၄ပါးမရှိတော့ဘူးဆိုတဲ့ယူပက်ခန္ဓာရုပ်တရားကြီးဟာအကျိုးတရားကြီးဟာအခင်းတစ်ခုပေါ်လာလို့ तू ကအကြည်လေးဖြစ်သေးလားမဖြစ်တော့ပါဗျာကံကုံသွားပြီမှန်ပါကံကုံသွားတော့တခါကြီးပြက်သွားပြီပြက်သွားပါဗျာနော်
then Harari choked me. Then Hara choked Wabi. A Julia, then Hara choked Wabi. Now that the Kanagoya, I did a pump, Piomara. No, the Kanagawa and now that I did a pump, Piomara. Machidono, that Julia, the whole with the app, no. Ayo, the Gajabo, Ayoma, I was on a decade, half year. Slayana Yana and Sara, the guy. Sara, the chinga, Slaya, but I actually born out. Slayer, but I don't achieve poor. I don't know. Yala, you let Masaro, who don't achieve you there. Never had tapped you a side, I mean, a Gilia Piazza. A cheap Pimanaula. Pillar. I don't lay up a lot at you at the Payaga. You say that they young neighbor. No, see that the more a genie, Abedu. Yes, he Padara, a genie. Na padara aji, nakam padara aji, chleya padara aji, ko padara aji, mano padara aji, ajao an leo zwata kai de chinga ma tuwa aji le phit phit ma la bu la. Aji le phit phit la. Ai di aji le phit phit la da, pye ko pe lo ma mo. Kan kong yin no pye twa. Kan ma kong yin no tu pe lo ma pye. Tu a de. Takade de ji de ji ni da ba, ji dat de tabo ga ji de. Need that the boga and sing a need it. Made that the boga made it. Mama. Peroma, don't let him pop your machine. A Julia, you know. A Julia, you have don't let pop your name like an option. The matter did you? No, secretly, I let me and I think about who are bottom that delayed. Yoki within a cantata, the body alibe. Me and Jarin and Kandama. Cantata, the body alibe, Bissopan, Kandani, can go rushing into. ပြတ်သွားပြီဆိုလို့ရှိရင်ပြင်ဒီမှာနောက်ထပ်အတိတ်တဖာပြစ်လာတော့သူခံစားသေးလားမခံစားနိုင်တော့ပါဗျာအဲ့ဒါကြောင့်မလို့ခန္ဓာ၅ပါးဟာဓမ္မခန္ဓာ၅ပါးနော်မှန်ပါဓမ္မခန္ဓာ၅ပါးဖြစ်တယ်ပြတ်တယ်ဆိုတာကဘာလဲဩကြောက်တဲ့မောဆရာတော်ကြီးပြောတယ်လို့ပေါ့မှန်ပါဟေးစိတ်စိတ်တိုင်းထားမှန်ပါစိတ်စိတ်တိုင်းထားငါကိုစိတ်ကိုအပေါ်စိတ်မလုံးနဲ့မှန်ပါအပေါ်စိတ်ကြီးဖြစ်ကြလို
doja doja apa je lagi, doja mau apa je lagi, di sini apa je? Mama, no, eh dah dia bahar, jauh dia, jauh dia ni bahar. Berharap je mula, siapa bahar dia? Yang orang pahpian mula, pahpian ni bahar. Ni si ikan pahpian mula, pahpian mah bahar. Nai ikan pahpian mula, pahpian mah. Siapa ada pahpian mula, pahpian mah. Merah, mama. Piu dah, mama. Nira, mama. Ni si kalau cira, mama. Berapa mama mah pahpian, semua kangkung mah dah nampi dua. Kamu kau yang berapa? Berapa? Berapa lagi? Berapa? Tuah cinta dia tuah silu cinta lah, ngah cinta abe gua, ngah cinta. Mama. Eri poma, dama yo poma, mimpi lo, wibri nama, fengkara, ane sab siapa lo, balai le. Mama. Piye sura balai le, si. Mama. Nah, tuah, tak ada wibri nama, asin piala pahpian ni. Mama. Piala pahpian lah, berhalai le. Loba kan ibu dolar pihak mana? Mama. Dolar pihak tuan mohon pihak. Mama. Loba ke dolar yang mohon ya. Asyik wibri nama. Asyik piala ibu pahpian ni. Mama. Sedih no. Mama. Ni sini ni lagi cinga. Yupe kanda dama yupe mama. Mama. Wibri nama asyik piala ibu pahpian ni dah. Loba ke dolar yang mohon ya. Asyik piala ibu pahpian ni deh. Mama. Sedih ni. Mama. Dia wibri nama asyik piala ibu pahpian ni biro era gua pelajar pihpian ni. Pincha pincha ga beha lele Doja loba pincha lalai Doja doza pincha lalai Doja moha pincha lalai Doja loba pincha lalai doza pincha lalai moha pincha lalai Doja loba pincha lalai doza pincha lalai moha pincha lalai Dalasa ji pincha lalai Loba pincha lalai doza pincha lalai loba pincha lalai doza pincha lalai moha pincha lalai Dari ga pincha Paya ga pincha lu tinza Eiro Jiya ma ga ba lele pincha ya miyau ji Asin wibri na ma sin khara เมียสิเนี่ยเมียนั้นเมียนได้จ้าได้นั้นนั้นได้ซ้าได้ซ้าได้น่ะเมียสิก็เดี๋ยววิปริณามาอะเสียเปี่ยวแล้วไม่พอบ่เปลี่ยนไปเนี่ยเอกันตัวก็ธรรมะเสร็จจริงเว้ยตัวอะเสียตะคู่ปอละมาจีตัดเตะตบอดีอ่ะเว้ยจีเตะตบอดีอ่ะจีนี่เด้ตัวนาละแลอะตาตะคู่ปอละมาตัวจีเด้อันนั้นตะคู่ปอละมานครอจีผิดละเด้สะยายาตาตะคู่ต้วยไล่ตังมาสะยาปะตาละอจีผิดละเด้ตัวตะคู่เนี่ยตักไข่ละมามโนอจีนี่ผิดละเด้ ตัวตะกาชอบปอกจีตัดเตะตบอดีอ่ะแต่ตะคลิชิมาๆๆเปรอมาไม่เปี่ยวมุมาๆเนาะไม่เปี่ยวมาไม่เปี่ยวมาลวยมุไอ้เหรอเปี่ยวลวยนี่ล่ะก็บาเล่เด้
Sinkara, Anisa, Pinidagabada, Savi, Sinkara, Anisa, Yata, Pinia, Padri, Edin, Missing and Yelega, Yoki, Dama, Yopoma, Savi, Sinkara, Anisa, Yata, Pinia, Padri, Elu, Paya Hoyda, Missing and Yelega, Ati, Dama, Yopoma, Nessi, Padara, Aji, Dama, Yopoma, Me, Biro, Pitte, Wibri, Nama, Sinkara, Savi, Sinkara, Anisa, Paya Leda. Lopa, Dota, Moha, and I said, Pinita, A job of that, Lucy, a Julia Baba. No, a Julia Diaga, Messigo, Mielayanga, Messi, Mielo Pierre, a Nani Pierre, a Zamberon, a Zampini Rabbit, a Zani Poli Rabbit, Loga Yima, a Zani Pini Demo, a Zamberon Piedra, Messi, if you got a Piedra, Naji got a Piedra, Mapia, who can't go in Piep, Era Jamolo, Messiga, Mielo Messiga. เป็ดเดลุซวยอโจเตียมามาอเซวอเป็ดเดลุซวยอโจเตียอโจเตียจีโกชุญนี่ดากะตะมะทามามาครับอโจชุญยินตะมะทามามาครับอเจ้าชุญยินเวมาตะมามาครับอเจ้าซ่ำมาอโจเตียขันธ์5วาชุบชุบมาครับนะอะกูตะกาจีเยอุปเสนโหตรงก็တော့ဒီမဲ့อโจเตียจีကိုမသိခဲ့ဘူးတကာကြီးအโจเตียအโจเตียမသိခဲ့ဘူးဘာတွေသိခဲ့လဲတဲ့မျက်စိကမြင်လို့ပြဲမှန်ပါငါမြင်တယ် နာကငါကြားတယ်မှန်ပါကိုကငါထိတယ်မှန်ပါမနှောကငါသိတယ်မှန်ပါစိတ်ကလည်းငါသိတယ်မှန်ပါသူသဘောနဲ့သူဖြစ်နေတာမှန်ပါအဲ့တော့မျက်စိကမြင်လို့ပြက်ပြက်တယ်လို့ထင်တယ်မှန်ပါနာကကြားလိုက်လို့နာပသာရအကြီးပြက်တယ်လို့ထင်တယ်မှန်ပါအလံပြက်တယ်လို့ထင်တယ်မှန်ပါရတာပြက်တယ်လို့ထင်တယ်မှန်ပါ ละยาปะตาระอจีเป็ดเดโลทินเนกูอจีเป็ดเดโลทินเนมามาโกอจีเป็ดเดโลทินเนมามาธรรมเป็ดเดโลทินเนมามาณะลงอจีเป็ดเดโลทินเนเอ้อดิยากังกุมมาเป็ดเดเบร้อมมาเป็ดอโจเตยาจีมามามาเอ้อดิหาชุเนยะตะมะทะตะมะทะตะมะทะจีชุล่ะมามามาเนาะอโจเตยาชุล่ะโหมามาเมศีกาเมียนโลเป็ดนากะจาโลเป็ดนักงานนานโลเป็ด เลยากาซาโลเป็ดโกกาถิโลเป็ดมโนกาตีโลเป็ดเอดีโลชุนี่ดาอโจเตยมามาเบร้อมาวิปัตตนามโหภูมามาวิปัตตนาเยโลมะเทญะเนอะอโจเตยาจีชุดากะตมะทาอะจองเตยาโกชุมาตาเลวิปัตตนามามาอะจองเตยาโซดากะบาเลสิกโกชุดามามาอะจองเนาะมามาดุขขเวทนาทุกขเวทนาอุปัคขเวทนาเนวิรณาริกะละไตมามานะเอ้อ ဖြစ်တယ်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 ဆိုတော့ဘာဖြစ်တာလဲဘာပြတ်တာလဲမျက်စိကဘာပြတ်တယ်လဲမှန်ပါဗျာလောဘဖြစ်လာတဲ့ဒေါသဖြစ်လာတဲ့မောဟဖြစ်လာမှန်ပါဗျာလောဘပြတ်သွားတယ်လောဘပြတ်သွားပြီးဒေါသဖြစ်လာမှန်ပါဒေါသဖြစ်လာပြီးမောဟဖြစ်လာမှန်ပါမောဟရဲ့လောဘကဒေါသရဲ့တရားအစင်းဖြစ်နေဖြစ်နေဖြစ်နေအဲ့ဒါဖြစ်ပြနေတာအကြောင်းတရားကစိတ်မှန်ပါဗျာနော်မျက်စိကဘယ်တော့မ
ไอ้ดอกผิดเตเป็ดเตဆိုတာကဘယ်ဟာလဲတဲ့မျက်စိကဖြစ်လာတယ်ဘာလဲတဲ့လောဘဖြစ်လာမှန်ပါဗျာဒေါသဖြစ်လာမှန်ပါဗျာဒေါသဖြစ်လာပြီးတော့မောဟဖြစ်လာမှန်ပါဗျာဒေါသဖြစ်လာပြီးတော့မောဟဖြစ်လာမှန်ပါဗျာမောဟဖြစ်လာပြီးတော့ဘာပြတ်သွားလဲမှန်ပါဗျာဒေါသဖြစ်လာမှန်ပါဗျာအဲ့ဒါဘာလဲတဲ့စိတ်ဟာဘာလဲတဲ့လောဘဖြစ်လောဘဖြစ်တဲ့စိတ်မှန်ပါဒေါသဖြစ်တဲ့စိတ်မော
नेजी का तिन खारा तो मठे ने जी ने ला बे तू जी डट दे तबो चों जी रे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  धम्म दे दे जी अछे का ले फ्यू रा का फ्यू रे फ्यू रे धम्म दे दे जी नो एरी या तै से तै यो नहीं बा लो भया हो था रा फिट दे पेट दे सोना का बा फिट था ले बा पेट था ले सोनो नेजी का मिन लो पेट ना का जा लो पेट नखाव का नान लो पेट बजक का ता लो पेट को का ठी लो पेट मनो का ती लो पेट सोरा अजो दिया जी बे रो मा म पेट हु कान गौ मा पेट मे दिया ပြက်တယ်ဆိုတာကဘာလဲစိတ်တည်းမှန်ပါ
Do ya loba pila like yet in a bien like the car? Loba pila de se. Loba pietwa de se. Dora pila de se. Huaga gira vesile. Yetiga sin hubola gira. Piano la de. Pipia lula. Gina dada the boy gira. A gira. Yeti patara a gira. Napatara a gira. Dichi dada the boy gira. A chaman yoza. จ้องปอล่ะนี่ส่วนตัวจีดัดเนี่ยตัวจีนี่ล่ะเว้ยมาๆตัวเป็ดไม่ตัวมาเป็ดป่ะเป็ดตัวแล้วก็บาเลยเนี่ยล้อมาเป็ดล้อมาเป็ดล่ะเนี่ยแล้วก็ท้อซะเป็ดล่ะเลยมาๆท้อซะเป็ดล่ะยังล้อมาเป็ดไหลยังท้อซะเป็ดไม่ตัวล่ะเป็ดป่ะเลยเนี่ยม้อเป็ดเนี่ยล้อมาเป็ดไหลยังซื้อแล้วม้อเป็ดไม่ตัวล่ะเป็ดป่ะเลยเนี่ยไอ้ล่ะบาเลยเนี่ยผิดเป็ดเป็ดเนี่ยไอ้ล่ะพญาก็ผิดเป็ดลูกเป็ดเนี่ยล
ไอ้สิ่งนี้โหผิดแต่เปียดแต่ซอบาดิผิดนี่ตะแลบาดิเปียดตัวตะแลลောบะผิดลายยินโทสะผิดลายมามาโทสะผิดลายยินโมหะผิดลายมามาดิลောบะเนี่ยโทสะผิดตาบาจ้องผิดเลยเนี่ยยัตถะปุฏฐะญาณยุ่งอสิณาอสิกูไม่ได้หรอกมามาปัญญาปรมะไม่กวนหรอกมามากุขะเวรณาทุกขะเวรณาอุปัคขะเวรณาเวรณาเวรณามาไม่ได้หรอกมามามันตีเจี้ยเนี่ยโมหะพ้องล้วงเนี่ยอย่างหมดละกะจีโมหะก็อจ้องขันธ์ มามาเจ้าขันธ์มามาเจ้าขันธ์มามาผิดละเนี่ยมามาผิดมาไม่ดีมามามาผิดละเนี่ยมามาผิดมาไม่ดีมามามาติเจี้ยเนี่ยโมหะพ้องล้วงเนี่ยอย่างหมดละกะจีโมหะก็อจ้องขันธ์มามาเจ้าขันธ์มามาผิดละเนี่ยโมหะผิดมาไม่ดีมามามาผิดละเนี่ยมามาผิดมาไม่ดีมามามาติเจี้ยเนี่ยโมหะพ้องล้วงเนี่ยอย่างหมดละกะจีโมหะก็อจ้องขันธ์มามาเจ้าขันธ์มามาผิดละเนี่ยมามาผิดมาไม่ดีมามามาผิดละเนี่ยโมหะพ้องล้วงเนี่ยอย่างหมดละกะจีโมหะก็อจ้องขันธ์มามา
ไม่ใช่มันเนี่ยแต่เสียงเนี่ยเนาะไม่ใช่ไม่จริงเนี่ยดอดาสิผิดเด้อไอ้ดิลောบะสิดอดาสิผิดตาบาจองผิดตะแลเดมอหาจองผิดตาติสสาลีบามันเห็นเนาะมันเห็นเนี่ยจองมุโลมอหาพ้องวันเนี่ยจองมอหาผิดลาไล่ลောบะผิดลาไล่ดอดาผิดลาไล่ไอ้ห่าโหพะยะกะปัญญาหลุตินซาปิผิดเป็ดเมียนออมจี้เด้ตินคาระเมียนออมจี้เด้ไอ้ห่าโหผิดเป็ดโกไอ้ห่าอะจองโกอะจองผิดเป็ดโกจี้อ่ะมามาครับอะจองอ่ะเบ้ามาไม่ผิดมั้ยมามาครับ อจ้องผิดเป็ดเนี่ยสิงคาระมามาเตนสิงยังบงซงมามาปริศาโตปะเลยมามาไม่เลวล่ะเลยมามาครับอจ้องเตียมามาเตยอโจเตียยับบ่ไม่ยับบ่ครับเอออจ้องตายมาก็บาเลยเด้สิทธิ์มามาครับเนาะเมียนเนี่ยแจกกูวิญญ์สิทธิ์มามาจาเดตอตวิญญ์สิทธิ์มามานานไล่เดกาณวิญญ์สิทธิ์สาไล่เดสีวาวิญญ์สิทธิ์ที่ไล่เดกายวิญญ์สิทธิ์ที่ไล่เดมโนวิญญ์สิทธิ์ ไอ้ดิสิทธิ์ก็กบฤสิทธิ์คลีก็ชื่อได้ไอ้ดิปอบาเมปิ๊ดอผิดนี่ได้สีตะสิทธิ์ดิมาๆหลอบาสีมาๆดอลาสีมาๆโมหะสีมาๆไอ้ดิสิทธิ์ก็อาจารย์นี่ปอกุมีมาๆไอ้ดิอาจารย์ปอแล้วสิทธิ์สีตะสิทธิ์เนี่ยมาๆเบหาโกสีสิทธิ์สีตะสิทธิ์แลหลอบาสิทธิ์แกดอลาสิทธิ์แกโมหะสิทธิ์แกไอ้ดิสีตะสิทธิ์ฉုပ်ตัวเองยุทธมานันทมะทีวีมาๆคุณน่ะขมุ่งเสียรอฮอดได้มั้งล่ะ โอ้เดี๋ยวญาติสาวพระครูเราเนี่ยจริงนุษย์เส้นคาละตั้วเจ็ดไล่แต่ဥစ္စာตัดနေတာဘာตัดနေရလဲဆိုတော့ရတော်တရားตัดမှန်ပါလားရဟုလားตัดတယ်မှန်ပါตัดတာဥစဉ်တို့လည်းပဲလက်ဥတာတော်သားတာတကယ်တော်သားတာဘယ်လိုตัดလာလဲဥစဉ်ဥစဉ်အတိတ်ကာလကတော့ဒါအခုကျင့်စဉ်လေးလဲပါသွားအောင်လို့ဒီမဲ့ဒါကဖြစ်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 ဆိုတာဘာဖြစ်ဖြစ်လဲဆိုတာသဘောကိုတင်ပြတာပါမှန်ပါဗျာသင်ကတော့သမထာကြီးပါก
ဖြစ်တာကဘာဖြစ်တာလဲဘာပြတ်တာလဲဆိုတော့မရှင်းတာဘူးအဲ့တော့ဖြစ်တယ်ပြတ်တယ်ဆိုတာဘာဖြစ်တယ်လဲဘာပြတ်တယ်လဲအဲအဲ့တော့မျက်စိကမြင်လို့ပြက်နားကကြားလို့ပြက်နှာခေါင်းကနားလို့ပြက်အဲ့ဒါကအကျိုးတရားကြီးဘယ်တော့မှဖြစ်ပြီးပြတ်သွားဘူးကံကုန်မှသူကပြတ်သွားတယ်ပြတ်သွားရင်လည်းနောက်ထပ်အသစ်တစ်ဖာမှဖြစ်တော့ဘူးအကျိုးတရားဟုတ်မှန်ပါเนาะဘယ်တော့မှဓမ္မတယ်ခင်ဗျာ တကကြီးအခုမျက်စိဒီပြက်သွားရင်နောက်ထပ်အသစ်တစ်ဖာဒီမျက်စိအကြည့်လေးဖြစ်လာအောင်မလားမဖြစ်နိုင်တော့ပါဗျာအသစ်တစ်ဖာမဖြစ်လို့ရှင်ရင်ငြိမ့်အင်းမနေမနေဘူးလားငြိမ့်နေပါဗျာအဲ့ဒါကြောင့်မလို့ရုပ်ဓမ္မမှန်ပါရုပ်ဓမ္မအဲ့ဒါကြောင့်မလို့အတိတ်ကာလတော့ဥပဒေလို့အဲ့လိုအတိတ်ကာလကျင့်တာမှန်ပါတတိပဋ္ဌာန်တရားလေးပါးကတို့လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးမှန်ပါမရှိပါ
냔ပိုင်တယ်ဆိုတော့ဥစဉ်ကဘယ်မှာကျင့်တယ်ဆေးဥပင်အောင်မှာကျင့်မှန်ပါဗျာဆေးဥပင်အောင်ကျတော့အခုဆေးဥပင်လောက်တာမှန်ပါအဲဥစဉ်ကအတိတ်ကလာတုန်းကဒီမှာနဘာချလာတော့ဘလူးနဲ့နဘာချကြီးနဲ့နဘာချလာမှန်ပါကြီးကားဆေးဥပင်ပေါ်အော်ရထားဘူးအဲ့ဒီဟာနဲ့ဒီမှာနဘာချလာမှန်ပါကြီးရုပ်ပါအခုကြီးရုပ်နှစ်ပုတ်နှစ်ရုပ်တဲ့တယ်တော်တော်ဟုတ်တယ်တကားလေးမှန်ပါနော်ဆေးဥပင်ကိုလောက်ထားတယ်ကြီးရုပ်နှစ်ရုပ်လက်ထည့်ထားတယ်နော်အဲ့တော့ပလင်ပေါက်ပေးထားတယ်မှန်ပါအဲ့တော့ဦးစင်းကလည်းတရားရတဲ့ဥစ္စာဆေးဥပင်အောက်ကရမှန်ပါသဘောပေါက်ထားပြောတာတဲ့မှန်ပါဆေးဥပင်အောက်ကနေပြီးတော့ခန္ဓာထဲကစာရီတွေ့တာတယ်မှန်ပါပါဗျာခန္ဓာစာတွေ့ပါခန္ဓာစာရီတွေ့တာမှန်ပါအဲခန္ဓာစာရီတွေ့လာသဘောတရားဟာစာဒီသဘောတရားကစာကကြိုင်လို့မရဘူးတွေ့လို့မရဘူးမမြင်လည်းမမြင်ရဘူးသဘောတရားအဲ့တော့ဥပဒေအတိတ်ကာလတုန်းကတခါကြီးရှုလာခဲ့တဲ့တရားတွေဟာဘယ်လိုရှုလာသတိပဋ္ဌာန်တရား၄ပါးနဲ့လိုက်တယ်တခါကြီးနော်လက်ဝတ်သတိပဋ္ဌာန်တရား၄ပါးနဲ့အဲ့တော့သဘောပေါက်အောင်လို့ဒီမဲ့ဝိပဿနာလဲဝိပဿနာသိရအောင်နော်ယထဘူတမြင်သွားဖို့နော်အကြောင်းအကျိုးလဲသိသွားဖို့အဲ့တော့သိသွားဥပဒေအတိတ်ကာလတုန်းကအာနာပါနသတိကိုယူတယ်တခါကြီးကျန်းကျန်းလေးရှုတယ်မမအဲ့တော့တချို့ကအာနာပါနာအဲသမထအကြီးလို့ဆိုတယ်သမထလုပ်ရင်တော့သမထပေါ့ဝိပဿနာဆိုလည်းဝိပဿနာပေါ့နော်အဲ့တော့ဖယားသမထအကြီးလုပ်ထားတော့ဖယားလည်းအာနာပါနာပဲရှူသွားပါတယ်မမပါဗျာအကြောင်းခံပါအကြောင်းခံရတာပဲလက်ဦးတော့အကြောင်းခံတာအာနာပါနာပဲနောက်ကျတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်တဲ့အချိန်ခါကျတော့သူ့သဘောနဲ့သူရောက်သွားတာပဲမမပါဗျာဟုတ်ပါစေအတိတ်ကာလတုန်းကရှူနေတကကြီးမမလက်ဦးတော့ကတော့သမထပေါ့မမဘယ်လိုသမထလဲရှူလိုက်တယ်တကကြီးမမအာနာပါနတတိကိုတခါတည်းကိုဒီစိတ်ကလေးဟာသန္ဓရာလာဇတ်ပြည့်တဲ့ကဒီစိတ်ကလေးဟာဒီမဲ့ရှောက်ပြေးပြီးတော့တခါတည်းမနေမနာပြင်းနေတဲ့စိတ်ကလေးမှန်ပါပါဗျာအာနာပါနတတိအာနာပါနဇာယူလိုက်မှန်ပါအာနာပါနတတိအာနာပါနဇာယူလိုက်တဲ့ဥစ္စာဥပဇင်းတို့ရှူတဲ့ဥစ္စာကဒီမဲ့တခါတည်းကိုထွက်ပေါက်မရအောင်ရှူထားတယ်ကကြီးမှန်ပါထွက်ပေါက်မရအောင်ရှူလိုက်တဲ့ဥစ္စာဘာလဲဆိုတော့ဥပဇင်းတို့စိတ်ကငခိုးတော့ကတခါကြီးဓမြဟိုးမှန်ပါစိတ်ကအနံပြင်းတာမှန်ပါနော်ကိုကိုကိုပေါ်ပြီးတော့တချို့ကပြောတယ်ကိုကိုကိုဘာယောဂီတွေကပဲလဲယောဂီတွေဥပဇင်းယောဂီတွေအရှင်ဘုရားကကိုကိုကိုဘာလို့ပေါ်တာလဲပေါ်ပါဖြစ်လေလို့ငါဘာငါပေါ်တာပဲမှန်ပါငါအတိတ်ကအကြောင်းတရားကိုပေါ်တာလို့မှန်ပါနော်ကိုအပြစ်ကိုအတိတ်ကအပြစ်ကိုအခုပြစ်ဆုံးပါမှမဟုတ်ပဲနဲ့အတိတ်ပြောတာမှန်ပါအခုပြစ်ဆုံးပါမှကိုဘာမှမလုပ်ပဲနဲ့မှန်ပါပါဗျာအတိတ်ကိုပြောပြမှန်ပါဥပဇင်းအတိတ်ကတော့ဥပဇင်းကအတိတ်ကလားဓမြကလည်းဓမြဆိုတော့သခိုးလည်းသခိုးပေါ့ဗျာမှန်ပါနော်အဲ့ရတော့ဘိန်းလို့လည်းချတာပဲမှန်ပါဗျာအစုံလုပ်တယ်မှန်ပါဗျာနော်အဲ့တော့မလုပ်ဘူးတာဘာမလုပ်ဘူးလဲဆိုတော့မန်ပီယာတို့ကောကင်းတို့တော့မလုပ်ဘူးမှန်ပါလူမသာဟုတ်ဘူးမှန်ပါလူတော့မသာဟုတ်ဘူးမှန်ပါဗျာအဲ့တော့လူတော့မသာဟုတ်ဘူးသူများပြည့်စည်တော့ရအောင်ယူတယ်မှန်ပါဗျာရအောင်ယူတယ်တမတ်တရအောင်ယူပြန်တော့ဗာလဲတဲ့အိမ်တိုင်းမှာတခါတည်းကိုဥပဇင်းတို့ဒီမှာပေါ်ပြီးမှရှိတယ်တခါကြီးမှန်ပါရွှေတိုင်တခါချရတဲ့တခါတဲ့ရွှေတိုင်ကတခါတဲ့တက္ကမကြီးတွေတခါကြီးရင်ဘတ်ကိုထူတာပဲမှန်ပါကုံတာပဲအခုဥစဉ်ရင်ဘတ်မှမထူရလေးပဲမှန်ပါမထူရလေးပါဗျာနော်မှန်ပါအဲ့ဒါပါလေတဲ့အဲ့ဒီအခုပြစ်ဆုံးပါကိုပြုတ်တာကကံကံပါဗျာကိုပြုတ်တဲ့ကံအင်ဂုလိမာလာကြီးဒူလေးစားရတဲ့သေးတာအားကြီးပဲမှန်ပါဘောကအင်ဂုလိမာလာအကြောင်းခံသွားတယ်မှန်ပါအင်ဂုလိမာကြီးဒူလေးစားရတဲ့မနေပါမနေပါဗျာမှန်ပါဖယားရှင်ကိုရမကြီးစီရောက်တဲ့အချိန်ခါကျတော့သူ့အသက်လူတွေသူ့အသက်ခံရသေးလားမခံရတော့ပါဗျာကံပြတ်မတော့လားပြတ်သွားပါအဲအခုဒါရောက်တဲ့တက္ကະတက္ကမတွေလည်းပဲတက္ကະဒီမဲ့ယုံနဲ့နာမမသိတဲ့ပုဂ္ဂိုလ်မှန်သမျှကတော့တက္ကະကြီးအင်္ဂုလိမာလာတတ်တာကယုံနာမသိတဲ့ပုဂ္ဂိုလ်တွေတတ်တာမှန်ပါပါဗျာနော်မှန်ပါယုံနာမသိတဲ့ပုဂ္ဂိုလ်တတ်လိုက်တာတစ်ထောင်မကဘူးနှစ်ထောင်လည်းမကဘူးသုံးထောင်လည်းမကဘူးမှန်ပါမနေပါဘူးအဲ့ဒါဒီခံရသလားတက္ကະကြီးမခံရပါဗျာအဲ့တော့ဘုရားကဟောတာပြစ္ဆုတ်ပါကိုပြုတ်တာကံဆိုလားမှန်ပါဘာကြောင့်ဒီကံမဖြစ်တယ်လဲဆိုတော့အကြောင်းကံကိုသတ်ပလိုက်မှန်ပါပါဗျာအခုပြစ္ဆုတ်ပါနဲ့သတ်ပလိုက်မှန်ပါပြစ္ဆုတ်ပါသတ်ပလိုက်တော့အကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာရပါဦးမလားမရတော့ပါဗျာအင်္ဂုလိမာလာကြီးကဒကာကြီးကသတ်လိုက်တာလက်ကျိုးပေါင်းတစ်ထောင်ဖြတ်ပြီးသတ်လိုက်တဲ့ဥစ္စာဒကာကြီးသေလိုက်တဲ့လူတွေကယုံနာမသိတဲ့ပုံကိုယ်တွေသတ်တာမှန်ပါယုံနာသိတဲ့ပုံကိုယ်သတ်လို့ရှိရင်ဒကာကြီးအင်္ဂုလိမာလာကြီးလည်းလွတ်ချင်မလို့ဦးမှာမှန်ပါမလွတ်နိုင်ဘူးတော့ကံကြီးထိုက်သွားမယ်ကံကြီးထိုက်နော်ယုံနံသဘာဝလက္ခဏာတွေကိုသိနေတဲ့ပုဂ္ဂိုလ်တော့သွားမလုပ်နိုင်နဲ့ဒီမှာကိုချိုးနေမယ်သာမှတ်တော့နော်ဒါကြောင့်မလို့ဥပဇင်းယောဂီတွေကိုစိတ်ကိုစင်တော့ကိုစိတ်ကိုစင်တော့သူများစိတ်မစင်နဲ့နော်သူများယုံနံသိနေတဲ့ဥစ္စာကိုကိုကသိတာမဟုတ်ဘူးနော်သူများစိတ်ကိုမစင်နဲ့ကိုစိတ်ကိုစစ်စားကိုစိတ်ကိုစစ်စားကိုစိတ်ကိုစစ်မှဒီမှာသိတဲ့တရားမှန်ပါဗျာအကြောင်းသားရတာဟုတ်ပါပါသူများစိတ်ကိုသွားမသိနဲ့သူများယုံနာမြင်နေလို့ရှိရင်ကိုကသွားပြစ်စစ်လိုက်ရင်ကိုချိုးမနေဘူးလားမနေပါဘူးအဲဒါကြောင့်အခုလာရောက်တဲ့အဲ
Sui miu niko monomari, apiri amiri duidori mi jidi, tu mia se mia tua ma se legiane. Tu mia apiku tua ma shune, kon pieku shuja. Na? Yon nan tiye poko mia tua pido di me pie mala yin kushune yai. Na? Inguli mala jilo yon nan ma tiye poko da sachin isa. Na? Yon nan tiye au goa lulai. Kampia au lulai. Wimbadana sura kampia di diya. Menyan sura akudone kudone pia di diya. ပြတ်သွားတယ်တရားပြတ်သွားတယ်တရားအဲ့တော့မဉဏ်ကဘာလဲအကုသိုလ်နဲ့ကုသိုလ်တတ်တာမှန်ပါဗျာနော်အကုသိုလ်လဲတတ်တယ်ကုသိုလ်လဲတတ်ပြီမှန်ပါသူကလောကုတ်တရားဟုတ်မှန်ပါအဲ့တော့အရင်ကြီးဆုံးအချက်ကဘာလဲတဲ့ကိုယ်စိတ်ကိုစစ်ကြရမှန်ပါဦးဇင်းလဲကိုယ်စိတ်ကိုစစ်တာလေတကယ်အာနာပါနတတိကိုယူလိုက်တယ်တကယ်လက်ဦးတော့ကတော့တခါတည်းကိုဦးဇင်းရှူတာကတော့ဒီမှာ ကိုယ်စိတ်ကိုမကြည့်တော့တခါတဲ့တော်ကြရောက်ချင်တဲ့ရှိရောက်နေတာပဲသွားချင်တဲ့ရှိတွားနေတာပဲမှန်ပါတခါတည်းအမြဦးစဉ်အတိတ်ကလာတော့ဒီမှာအဲကိုယ်စိတ်ကိုဖြစ်ပုံတော့မှန်ပါဘယ်လိုဖြစ်လဲကြာဒါကြောင့်ဖရာရှင်ကိုလိုမြတ်ကြီးဟာကျင့်လာတဲ့အချိန်ခါမှာ ยะตอริยาวินนี่เลยสรุปหุบดิมามาหุบตาครับตาတော့อย่าหุล่ะวินเลยสรุปหุบดิมามาหุบตาครับหุบดิตมาริก็เลยเน้นนี่ได้เฉยคาวุฒิกะจะตมาริก็เน้นนี่ได้เฉยคาตมาริก็เลยจี้ย่อจี้ล่ะพี่ตะกะจะอจิตะจี้ก็ท้นปะพี่ตมาสรุปเสียรอพระจี้เปล่าเต็มมันเลยตะกะจะทีเดตมาริอลิ้นหยองตะจี้ท้นปะไล่เลยจริงปัญญาก็เวบานาเว้ยเด้มามาแม็กก็ตะติจะท้นปะเด้มามาหุบดิมามากูลุบพอมาเน้ตะกะจะมามาเลยครับอายมันเอ้ยรอ အကြည့်တကြီးကလည်းတမာတိစိတ်ကလေးကတင်းငိမ့်လာတယ်တကကြီးအာနာပါနတတိကိုရှူလိုက်တော့တခါတည်းထွက်လေဝင်လေမင်းမသိဘဲနဲ့မင်းမထွက်နဲ့ဆိုစိတ်ကလေးအကဲခတ်တယ်မင်းထွက်တွန်လာလေးဒီကာနာလေးဒီတွန်လာလေးဒီကာနာလေးဒီအဲ့တော့တတိပဋ္ဌာန်တရား၄ပါးကလွယ်လို့၄ပါးရောက်ကြောင်းတရားမရှိဘူးမှန်ပါပါခဏဦးစိတ်ကလေးကဥပဇင်းဟာစိတ်ကလေးငြိမ်အောင်လုပ်လိုက်မှန်ပါစိတ်ကလေးငြိမ်အောင်ဘယ်လိုလုပ်လ
जी मशहूर है पोको जिसे के लिए प्यानो नहीं मा बो जिसे के लिए हो तो लाइ जी तो लाइ जी शू नहीं रह जाएगा जिसे के लिए पी नहीं ना उम्मीद शू लूंगा बेलो शू ले तो रहा जी से कोट हर पानी रहा मैं बदली मैंने मठवाने मदली मैंने मऊ ने ऐलो शू रहा पी नहीं ले सना ले टका रहा เอ้าตะนาอีဖြင့်ตะนาอีตะนาอีဖြင့်นั้นต้องนาอีตัวเอ้าสินไหนตัวล่ะติชาเนี่ยก็สิกฤตถั่วตีเปียมาๆเอ้านี่โหลชูบาญะล่ะတော့แม้ตอนนาลีตีกานาลีตีโตวนลาลีตีโตถั่วตัวลาลีตีไอ้นี่โหลตีไข่นี่ล่ะนางเลวสิกฤตโหสิกฤตโหสิกฤตโหตีล่ะတော့อาจารย์ตัดเตเตยเนาะแล้วอุดมมาတော့อานาปานะตะติโหตอนนาตีตูวนลาลาตีโตถั่วตัวลาตีด่านี่โหตีล่ะ จ่ารอดีอาลีก็ลุบป่าญาล่ะรอดะกาจิสิกลิใหญ่มากดีล่ะดิสิกลิเบี้ยวไม่ตั้วบ่แม่มาตั้วได้เฉยคาจะดิสิกลิเปี้ยถั่วตั้วล่ะกูติมาๆเบลุถั่วตั้วแลตอนจะโหสิกลิโหยောက်ตั้วแล้วเบลุสิกยောက်ตั้วอูซิงก็อติกะลาตรงมาดะกาจิอ่ะเดี๋ยวเนี่ยกูดะกาจิเอ๊ะตะคาตะลีดิมาชูณีเนี่ยดิมาชิเสชิเสชิเสชิชูณีเนี่ยตะคาตะลีสิกก็เบลุยောက်ตั้วเลยสรโหตรงก็เดี๋ยวเนี่ยไต่ตอกูหลุเจกูหลุเจชูรี ไส้นี่ชุยนี่คว้ยล่ะโหเอ้อหลุชูณีเย็นน่ะดกาจิไส้ญาอนาซูมาล่ะมามาชูณีเย็นน่ะดกาจิเล้าชาวๆติมาชุยนี่เนี่ยไส้นี่เนี่ยคว้ยนี่ทีတော့ไส้ไส้เนาะถ้าจังมึงอกูหาอติกะอจองจองปิสุบาอโจเตียซูล่ะมามาเนาะดิไส้กูอนาผ่องเนี่ยมามาอจองเตียก็บาแล้วไส้มามาโอ้เนี่ยอติกะละปิ้วจิ้นเนี่ยแหละหาดิอกงเปียงบ่อมามาเปียงบ่อนี่แหละองค์สาวกูไอ้ห่ากูมะเน่ซัดเนี่ยมามาซัดเนี่ยแหละเอ้ชาๆ ดิสิกลิอ่ะอ๋อดิสิกลิผิดล่ะเปียมีเนงาดีอติไข่น่ะดิไส้บ่รู้ผิดล่ะเลยสุตะคาเปียไปปิ้นชูอ่ะเปียมามาเมดามาดิสิกลิอ่ะใหญ่ล่ะตะกะจ่ารอใหญ่ล่ะดิสิกลิอ่ะอานาปานะตติผิดล่ะมามาตอนนาลีดีกานาลีดีตอนนาลีดีกานาลีดีดิสิกลิอ่ะใหญ่นี่เบ้มาบ่ปี้ดอกมามาตอนนาลีดีกานาลีดีตอนนาลีดีกานาลีดีดิชิเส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 ดิสิกลิอ่ะบ่ปี้ดอกบ่ปี้ดอกดิสิกลิอ่ะใหญ่ล่ะมามาใหญ่ล่ะได้เฉยคาจ่าต
ဖြစ်နေတာဟုတ်မှန်ပါစိတ်ကြည်တက်ကြီးထွက်မှန်ပါစိတ်ကြည်တက်ကြီးထွက်လာတဲ့ကြာကြာ
စက်ကလေးငြိမ့်လာတဲ့အချိန်ခါကျတော့ဩစက်ကလေးတော့ငြိမ့်ပြီဒီစက်ကလေးဘယ်မှမသွားတော့ဘူးတခါတော့ဝသီဘောနိုင်လာတယ်တခါကြီးဝသီဘောနိုင်လာတော့ကြာကြာထိုင်မှများလာတဲ့အချိန်ခါကျတော့အောက်ကကြာကြာထိုင်မှများတော့ဝေဒနာတွေဖြစ်လာမှန်ပါဗျာဝေဒနာတွေဘယ်ဝေဒနာတွေဖြစ်လာတဲ့ထုံတဲ့သဘောကလည်းထုံနေတာပဲမှန်ပါကျင်းတဲ့သဘောကလည်းကျင်းနေတာပဲမှန်ပါအောက်တဲ့သဘောကလည်းအောက်နေတာပဲမှန်ပါကိုက်တဲ့သဘောကလည်းကိုက်လာတာပဲမှန်ပါကြက်တဲ့သဘောကလည်းကြက်လာတာပဲမှန်ပါကြက်လာတော့နောက်ဦးစိတ်ကလေးကတော့တခါကြီးနာသီးဝတခါကတွန်တာတွန်လိုက်ကန်လိုက်တွန်လိုက်ကန်လိုက်တွန်လိုက်ကန်လိုက်ဒါလေးသိမှန်ပါဒါလေးသိနေတာဒါလေးသိနေတာကနေရာကနေပြီးသူ့သဘောနဲ့သူပြောင်းသွားတယ်ကိုကလုံးမယူပါဘူးမှန်ပါသူ့ဟာသူပြောင်းသွားတယ်ဘယ်ပြောင်းသွားလဲတော့ကြာကြာထိုင်မှများလာတော့ထုံလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာတယ်ပူလာတယ်ကြက်လာတယ်အေးလာတယ်ငြိမ့်နေတယ်ဒါတွေသွားပြီးပေါ်လာတဲ့အချိန်ခါကျတော့နှာသီးဝတကားကတောနာလေးပြီးကန်နာလေးသိနေတဲ့စိတ်ကလေးဟာထုံလာတော့ထုံတဲ့ရှိရောက်သွားမှန်ပါအဲ့တော့အင်းစိတ်ကစိတ်ကမှန်ပါငါကဒီထားတယ်ဟိုရောက်နေပါမှန်ပါဟိုရောက်နေပါလားဆိုတော့တခါပြန်ပြီးကိုကဆွဲတယ်မှန်ပါကိုကပြန်ပြီးတော့နှာသီးဝကိုပြန်ပြီးတော့မင်းဒီနေရာနေအောင်လို့ပြန်ဆွဲတယ်မရဘူးခဏလေးနေပြီးဟိုပြန်သိတယ်မှန်ပါဟုတ်ပြန်ပြီလားကဲမင်းဒီလောက်တောင်ငါထားလို့မှမရတဲ့ဥစ္စာပဲမင်းအဲ့ဒီနေရာနေအောင်ဆိုတော့မှန်ပါတခါကြီးအဲ့ဒီနေရာနေဟဲ့ဆိုပြီးတော့ကိုကအတ္တနဲ့ထားကြည့်မှန်ပါထားကြည့်တော့နေသလားတော့မနေဘူးမှန်ပါဘယ်ပြည့်လဲနှာလေးပါသူ့ဟာသူပြည့်တယ်မှန်ပါလက်ဦးလုံးကတော့ကိုထားလို့နေတယ်အောင်မိဒီစိတ်ကလေးကမင်းဒီနေရာနေဆိုပြီးတော့ထားကြည့်တယ်ရတာလည်းမရဘူးမရပါဘူးဝေဒနာသွားသိဝေဒနာသိတော့ဝေဒနာမခံစားကြတော့ဘယ်ပြည့်လဲနှာလေးပါပြည့်တယ်မှန်ပါနာဒီပြပြေးသေးတော့ကိုကကမင်းဒီနေရာနေအောင်ဆိုပြီးထားကြည့်တယ်ဝေဒနာသွားသေးတယ်မှန်ပါအဲ့ဒီတော့မှသဘောကြီးပေါက်မှန်ပါဘယ်လိုသဘောတော့ဩနာဒီနေရာထားတယ်သူမရဘူးမှန်ပါနာဒီဝတကားကထားပြီးတော့တွန်းတာကလာမင်းသိဆိုဇဘေးမှာခန္ဓာ၅ပါးမျက်ခုံးမွေးမှာခန္ဓာ၅ပါးမြင့်စီမှာခန္ဓာ၅ပါးနှာခေါင်းမှာခန္ဓာ၅ပါးပါးစပ်မှာခန္ဓာ၅ပါးနေရွက်မှာခန္ဓာ၅ပါးလက်တွေပါကိုတော့ဟာကိုလုံးခန္ဓာ၅ပါးတွေမြင်လိုက်တဲ့ကတဘောလုံးချုံမြင်လိုက်တယ်လို့ဒီလိုသိရတာမဟုတ်ဘူးတစ်ခုပြီးတစ်ခုတစ်ခါခန္ဓာ၅ပါးအစဉ်ဖြစ်သွားပါပါဗျာအဲ့ဒီလိုဖြစ်သွားတာသတိမရှိတော့မသိဘူးဒါကြောင့်မလို့စိတ်ကိုစစ်ကြည့်ရပုရုဇေမြတ်ခန္ဓာအစဉ်ဖြစ်နေတာမသိဘူးဥပါဒါခန္ဓာ၅ပါးတွေဖြစ်နေတာနော်အဲ့ဒါကြောင့်မလို့မြင်တဲ့ကအမှအမြင်ပြီးအမှအထင်လိုက်တာကိုတကယ်ရှိတဲ့ဓမ္မယုတ်ဓမ္မနာမမြင်ဘူးမမြင်ပါဘူးအဲ့ဒါကြောင့်လို့ပုရုဇဉ်များဝိပရိနာမအစဉ်ဖြစ်နေတဲ့တရားမှန်ပါဗျာအရိယာများကဝိပရိနာမအစဉ်ပြတ်တဲ့တရားမှန်ပါဗျာအစဉ်ဖြစ်တဲ့တရားကပုရုဇဉ်မှန်ပါအစဉ်ပြတ်တဲ့တရားကအရိယာမှန်ပါဗျာအစဉ်ပြတ်တဲ့တရားကဘလို့လဲအရိယာသောတာပါမှန်ပါအစဉ်ဖြစ်နေတဲ့တရားကပုရုဇဉ်ပုရုဇဉ်ကဘာ ਈ ဖြစ်နေလဲတဲ့ကုနာအမားတွေထင်းနေတာဖြစ်တော့ပါဘူးမရှိတဲ့တရားတွေမြင်ပြီးမရှိတဲ့တရားတွေသိမရှိတဲ့တရားတွေထင်တော့ဥပါဒံစိတ်ဖြစ်ကုန်ပါပါဘယ်လိုဖြစ်တယ်ဥပါဒံစိတ်ဖြစ်ပုံနေတော့ပုရုဇဉ်များဖြစ်တဲ့တရားကိုမြအောင်ဘုရားကဖြစ်တာကိုမြအောင်ကြည့်တခိုင်းတယ်ပါပါဘာတွေဖြစ်နေလဲတဲ့ကုနာတို့ကခန္ဓာ၅ပါးကိုဓမ္မခန္ဓာ၅ပါးကိုသူမမြင်ဘူးအရိယာဓမ္မခန္ဓာ၅ပါးမြင်တယ်ပါပါဩရုပ်ဆိုတဲ့ဝိပရိနာမအစဉ်ပြောင်းလဲနေတာကပြောင်းလဲဖောက်ပြန်တာကဘယ်လိုလဲဥပါဒံရုပ်ပဲပါပါတကယ်အကြည့်သဘောတရားလေးကမဖြစ်လည်းမဖြစ်ဘူးပြက်လည်းမပြက်ဘူးသဘောတစ်စက်ကလေးကပြစ်စုံပံသဘောလေးပါလားနော်ပညာလိုသာဖောက်ပြန်တယ်လို့သဘောကောပညာလိုတင်စားတာသူ့မြင်တဲ့အပေါ်မှာပြစ်စုံပံမှာတခုတည်းခန္ဓာငါးပါမြင်လိုက်တဲ့ချင်းကရုပ်ကဖောက်ပြန်နေတယ်နာကခံစားတယ်အဲ့ဒါမြင်နေတာမြင်တာယူပဲခန္ဓာဖောက်ပြန်တဲ့သဘောလေးမြင်တာခံစားတာဝေဒနာဝေဒနာခန္ဓာမြင်တာခံစားတယ်လို့သင်ညာပိတ်တာသင်ရဲ့ခန္ဓာခန္ဓာတယ်လို့သွေလန်းသွားတာသင်္ခါရခန္ဓာခန္ဓာတယ်လို့သိရတာဝိညာဉ်နဲ့ခန္ဓာဓမ္မယုတ်ဓမ္မနာအဲ့ဒီလိုသိနေအဲ့ဒီကပုရုဇဉ်ကမြင်တာမဟုတ်ဘူးအရိယာမြင်တာဓမ္မယုတ်ဓမ္မနာဓမ္မခန္ဓာ၅ပါးမြင်ပုရုဇဉ်ကတော့မရှိတဲ့ဥပါဒနာယုတ်ကိုမြင်နေဥပါဒနာယုတ်မြင်ဥပါဒနာနဲ့ဖြတ်ထားဖြစ်တာပဲဘာကြောင့်လဲဒါကြောင့်မလို့ပုရုဇဉ်ဖြစ်တဲ့တရားကဘယ်လိုဖြစ်နေတာတော့ဖြစ်တဲ့တရားကိုပြောတာနော်စိတ်အစဉ်ဝိပရိနာမအစိတ်အစဉ်နေဖြစ်နေတာမျက်စိနဲ့မြင်လိုက်တဲ့ချင်းကယူပက်ခန္ဓာပေါ်ကိုမှီပြီးတော့ယူပက်ခန္ဓာကိုမှီပြီးတော့ဖြစ်နေတဲ့တရားဓမ္မယုတ်ကြီးကိုဖီပြီးဖြစ်တဲ့တရားမြင်လိုက်တဲ့ချင်းကမှာယူပက်ခန္ဓာယုတ်တရားကြီးမှလည်းမသိဝေဒနာမှလည်းမသိသင်ညာမှလည်းမသိသင်္ခါရမှလည်းမသိမနောဝိညာဉ်မှလည်းမသိ
ခန္ဓာ၅ပါးမသိဘူးမှန်ပါဗျာမသိတော့ဘယ်လိုမြင်လိုက်တယ်မရှိတဲ့တရားကိုမိမမြင်လိုက်တယ်မှန်ပါချောတာလေးမြင်လိုက်တော့သာယာတဲ့လောဘဖြစ်မနေဘူးလားဖြစ်ပါဗျာမျက်စိပေါက်ကလောဘဖြစ်မနေဘူးလားဖြစ်ပါဗျာမချောတဲ့မလှတဲ့ဟာမြင်လိုက်ပြီဆိုရင်မရှိခြင်းနဲ့ဒေါသဖြစ်မနေဘူးလားဖြစ်ပါဗျာယူပက်ခန္ဓာဓမ္မယုတ်ကြီးပေါ်မှာမှီပြီးတော့လောဘကဲတလဲဒေါသရဲ့တလဲမဖြစ်ပေဘူးလားဖြစ်ပါဗျာအဲ့ဒီလောဘတလဲဒေါသတလဲဖြစ်နေတဲ့စိတ်ကောဘာရောက်ဒီစိတ်တွေဖြစ်နေတဲ့အကြောင်းပြန်ရှာလိုက်တော့သစ္စာလေးပါအကြောင်းတရားအကျိုးတရားမသိလို့ဒုက္ခဝေဒနာသုခဝေဒနာဥပ္ပခာဝေဒနာဝေဒနာဝေဒနာမှမသိလို့ခန္ဓာ၅ပါးမမြင်လို့မောဟဖုံးလွှမ်းခြင်းကြောင့်မလို့မျက်စိပေါက်ကမြင်လိုက်တဲ့အချိန်ကအစင်းတစ်ခုပေါ်လာရင်လောဘတလဲဒေါသတလဲမောဟတလဲမျက်စိပေါက်ကအစင်ဖြစ်မနေဘူးလားဖြစ်ပါဗျာအဲ့စိတ်တွေနော်မှန်ပါပါဥယုပခန္ဓာရဲ့ဓမ္မမှန်ပါဗျာမျက်စိအကြည့်ကဓမ္မမှန်ပါဟိုအစင်ကဓမ္မမှန်ပါအဲ့ဒီအပေါ်မှာမှီပြီးတော့လောဘတလဲဒေါသတလဲမောဟတလဲလောဘဖြစ်ခြင်းဖြစ်တယ်မဖြစ်ခြင်းဒေါသဖြစ်တယ်ဒေါသမဖြစ်ခြင်းမောဟဖြစ်မှန်ပါဗျာလောဘနဲ့ဒေါသဖြစ်တာမောဟကြောင့်မှန်ပါဗျာယုံနာမသိလို့မှန်ပါပါသစ္စာလေးပါမမြင်လို့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာဝေဒနာမှမသိလို့မှန်ပါဗျာပြညာ ਪਰ မတ်မကွဲလို့မှန်ပါမကွဲခြင်းကြောင့်မလို့အဲ့ဒီယူပက်ခန္ဓာယုတ်တရားကြီးပေါ်မှာမှီပြီးတော့ဖြစ်တဲ့ဥပါဒာစိတ်တွေမှန်ပါဗျာဘယ်စိတ်တွေဖြစ်လဲတဲ့မျက်စိနဲ့မြင်လိုက်တဲ့အချိန်ကကိုယ်ကြိုက်နေတဲ့အစင်းလေးမြင်လိုက်တော့သာယာတဲ့လောဘမှန်ပါလောဘဖြစ်မလားဘုလားဖြစ်ပါမကြိုက်မနေတဲ့အစင်းလေးမြင်လိုက်တဲ့မကြည့်ခြင်းနဲ့ဒေါသမှန်ပါအဲ့ဒီလောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲတဲ့ယုတ်နဲ့နာမသိလို့ပြညာ ਪਰ မတ်မကွဲလို့နော်ဥပါဒံခန္ဓာ၅ပါးလည်းမသိလို့ဓမ္မခန္ဓာ၅ပါးလည်းမသိလို့အကြောင်းကြောင့်အကျိုးဖြစ်နေတဲ့သစ္စာလေးပါမသိလို့မသိခြင်းကြောင့်မျက်စိပေါက်ကနေပြီးတော့မောဟဖုံးလွှမ်းခြင်းကြောင့်လောဘတလဲဒေါသတလဲမောဟတလဲပုထုဇဉ်များအစဉ်ဖြစ်မနေဘူးလားဖြစ်နေပါလေခင်ဗျာအဲ့ပုထုဇဉ်ဖြစ်နေတာအဲ့ဒီစိတ်တွေမှန်ပါဗျာအဲ့ဒီစိတ်တွေကိုမကြည့်ဘူးမျက်စိကြီးသွားကြည့်တယ်မှန်ပါဗျာမျက်စိကြီးမကြည့်ရဘူးစိတ်ကိုကြည့်ရတယ်မှန်ပါဗျာစိတ်ကိုကြည့်မှစိတ်အကြောင်းသေးမှအကျိုးရတော့မပေါ့မှန်ပါဗျာအခုတော့ပုံကိုယ်လေးမျက်စိကအမြင်လို့ပြက်နားကကြားလို့ပြက်နှာခေါင်းကအနံလို့ပြက်ဘယ်ရပြက်လို့လဲပြက်ရင်တကားကြီးကြည့်ပါဦးမလားကြည့်ပါဦးခင်ဗျာအတန်ပြက်နေရင်ကြားပါမြင်ပါဘူးကြားပါဦးမလားကြားပါဘူးအချင်းပြက်သွားလို့ရင်တော့မြင်ပါဦးမလားမြင်ပါဘူးနောက်အချင်းကလည်းရှိနေတာပဲအစီအစီတဖြူတာမဲတာညိုတာကဓမ္မမှန်ပါဗျာသူသဘောနဲ့သူဆောင်းနေတယ်မှန်ပါလားမျက်စိအကြည့်ကလည်းသူသဘောနဲ့သူဆောင်းတယ်မှန်ပါအဲ့ဒီလိုဆောင်းတတ်တဲ့သဘောတရားဟောသူကကြည်တတ်တဲ့သဘောကကြည်တယ်နီတတ်တဲ့သဘောကနီတယ်ဖြူတတ်တဲ့သဘောကဖြူတယ်ဖြူတာကဖြူတာပဲနီတာကနီတာပဲမဲတာကမဲတာပဲဓမ္မကြီးသူကမပြောင်းဘူးဝိပရိနာမအစင်းမဖြစ်ဘူးသူကသဘောတရားကဓမ္မကြီးမှန်ပါဗျာအဲ့ဒီလိုဓမ္မကိုမြင်အောင်ကြည့်ရမှန်ပါဗျာအဲ့ဒီလိုဓမ္မမြင်အောင်တော့ယူပက်ခန္ဓာယုတ်တရားကြီးပေါ်မှာမှီပြီးတော့ပုသုဇဉ်များအစင်ဝိပရိနာမအစင်ဖြစ်တဲ့စိတ်တွေဘယ်စိတ်တွေဖြစ်နေလဲဆိုတော့မျက်စိကမြင်လိုက်တဲ့အချင်းကကိုကြိုက်နေတဲ့အစင်လေးမြင်လိုက်တော့လောဘမကြိုက်မနေတဲ့အစင်လေးမြင်လိုက်တော့မကြည့်ချင်းတဲ့ဒေါသလောဘကဲတလဲဒေါသတလဲဒီလိုဖြစ်မနေဘူးလားအဲ့ဒီလောဘနဲ့ဒေါသဖြစ်တာပါကြောင့်လဲဝေဒနာဝေဒနာမှမသိလို့ဒုက္ခဝေဒနာလည်းမသိဒုက္ခဝေဒနာလည်းမသိဥပ္ပခာဝေဒနာလည်းမသိဓမ္မဤခန္ဓာ၅ပါးလည်းမသိဓမ္မဤယုတ်နဲ့နာလည်းမသိပညာ ਪਰ မလည်းမကွဲခြင်းကြောင့်မလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့လောဘတလဲဒေါသတလဲမောဟတလဲမြင်လိုက်တဲ့အခါလောဘဒေါသမောဟအစင်ဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါဖြစ်တယ်လို့ခေါ်တာမှန်ပါဗျာလောဘတလဲဒေါသတလဲမောဟတလဲအစင်ဖြစ်တယ်တရားမှန်ပါနာနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကအတန်ဤဓမ္မရုပ်ပေါ်မှာကြိုက်နှစ်သက်တဲ့အတန်လေးကြားလိုက်တော့သာယာတဲ့နှစ်သက်တဲ့အတန်ဤဓမ္မရုပ်ပေါ်မှာလောဘဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာလောဘစိတ်ဖြစ်နေနော်မှန်ပါမကြိုက်မနေတဲ့အတန်ကိုကြားလိုက်တော့မကြားခြင်းနဲ့စိတ်ဒေါသဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာအဲ့ဒီအသာဤဓမ္မယုတ်ပေါ်မှာမှီပြီးတော့လောဘတလေဒေါသတလေဖြစ်တာတကယ်အစ်စ်ယုတ်နဲ့နာလက္ခဏာယုတ်လက္ခဏာနာမသိလို့မှန်ပါဗျာမောဟဖုံးလွှမ်းခြင်းကြောင့်မလို့သစ္စာလေးပါမမြင်တော့မောဟဖုံးလွှမ်းပြီမှန်ပါအသာဤယုတ်ပေါ်မှာကြားလိုက်တဲ့ပြစ္ဆုတ်ပေါင်းအသာဤဓမ္မယုတ်ပေါ်မှာလောဘကရံကဒေါသရဲ့ရံကမောဟရဲ့ရံကဝိပရိနာမအစဉ်ဖြစ်မနေဘူးလားဖြစ်ပါပါခင်ဗျာဝိပရိနာမအစဉ်ဖြစ်တဲ့တရားတွေပုရုဇေဘုရားဟောတာလားအတကားဟောတာမဟုတ်ဘူးမှန်ပါခင်ဗျာနော်သဘောမပေါက်ကြလို့မှန်ပါပါအစဉ်ဖြစ်တဲ့တရားကဘယ်တရားလဲအတန်ဤဘောမှာအတန်ဤဓမ္မယောအတန်ကဓမ္မမှန်ပါခင်ဗျာအဲ့ဒီအတန်ဤဓမ္မယုတ်ပေါ်မှာလောဘတလဲဒေါသတလဲမောဟတလဲရံကအစဉ်မဖြစ်ဘူးလားဖြစ်ပါခင်ဗျာနားဘောက်ကဖြစ်သေးလားမဟုတ်သေးဘူးနှာခေါင်းဘောက်ကဖြစ်သေးနှကောင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအနာဤဓမ္မရုပ်ပေါ်မှာယူပက်ခန္ဓာမှလည်းမသိဘူးဓမ္မရုပ်လည်းမသိဘူးနော်အနတ်နဲ့နှကောင်းနဲ့ထိမှန်လိုက်တဲ့အချိန်ကအနာဤဓမ္မရုပ်ပေါ်မှာက
चाइ ने दे अनाली नालाई तो राया रे लोबा मच्छी पे बुला मच्छी में ने दे अनाहो नालाई तो मना ने ने डोला पी मने बुला लोबा ने डोला पी ने डा बाजा डमा यो पोमा लोबा ने डोला पी डा बाजा पी डे अजाम प्यांशा लाई है तिस्ता लीबा में लो दुखा वरना दुखा वरना उपखा वरना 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 मामा दी लो धमा यो ने धमा नाले में दी लो खाना नावा में मिल लो तिस्ता लीबा में दी लो मनी लो मोहा पोला ने भी अन्ना इ धमा यो पोमा लोबा के यंगा डोला यंगा मोहा यंगा असिं पी मने बुला पुरुषें हम ये सी हम मिंडाई लोबा डोला मोहा असिं पी दे नाने अलाने जाले देगा पुरुषें म्या अलान इ यो पोमा लोबा डोला मोहा असिं पी दे दिया नखाऊने अनाने ठीमा लाई देखेगा अन्ना इयो पोमा पुरुषे म्या लोबा डोला मोहा असिं पी दे दिया मच्छी बुला कुसे क्ली कुसे ये दिसे क्ली अपने ने दे सोडा उसा सीजा मावे दिलु दिदी चाचा बारा लु प्योले मदी बुला सीओ सीन लो यारा तो जावा दे मचा बु यारे लो ये असिं पी ने दे दिया असिं विपरी नामा असिं सोडा ला ऐ विपरी नामा असिं पी ने दा तिं खारा रे भया पिन्या लु तिंसा प्यो पिन्या जी प्यो ला परमा हो बा सो बेलु लो हो कई लु ले मया उ ट्वेलु ले मया उ तबो रिया ले को प्यो ला यी पिन्या अकु पिन्या को तिंसा हो ने दा पिन्या जी हो ने दा तबो को यु जा खाना जिन ने ती ले यें तबो ट्वे ले मया तबो ली दी बो ला ली ऐ तबो रिया री को मी नी सो लो छिन तो तमन दे मचा बा मा छे उ ला छे बा रे भया ऐ रो मेसि गले विपरी नामा असें सेई ए फिने दे बे सेई दी दे लोबा डोला मोह असें असें नाले अजाने जाले का अजा मोह मा लोबा डोला मोह असें ए सेई दी का फिटा नखाव ने अना ने ठी मान लाइ दे का अना ई योब मा लोबा डोला मोह असें नखाव आ फिते ले दे मोह बजा का फिते दे पिसो मा पिसो मा ई ग्वा नीला ए रो लया ने याला ने सा लाइ दे जे याला योब का छोरा छोरा बे गाना गाना बे दमा तू तबो तू साओ नी जा न लया ने याला ने सा लाइ दे का याला ई योब मा को चाइने दे दे अजादा ली साले तो साया ने लोबा में पिए बुला ठीक है भैया मैं चाइने दे दे अजादा सामी तो मसाजे ने डॉलर पिए में नहीं बुला ठीक है भैया ऐ अजादा युवा माँ लोबा ने डॉलर पिए रबाजा में दे खाना लोबा में दीलो दमा युवा दमा ना में दीलो ना तिंखारा दुखा से सामने में नियलो मम्मी नियन जाओ मलो दुखा वरना दुखा वरना उपेखा वरना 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 माला में दीलो पिन्या परमा मकुए नियन जाओ मोहा पोवा नियन जाओ या ना सागे मा लोबा असें डॉलर से मोहा असें असें विपरी ना मा असें तिंखारा पिए में नहीं बुला पिने ना सागे मा पिया पुरुष जिम्मा असें पिने ना लोबा से पिले डॉलर से पिले मोहा से पिले असें पिने दिया बजाग पिने ना तो मोदी को ने डुए ने टीमा लाई दे चिंगा नुन्या लो डुए ने डुए लाई डॉ जाया रे ने दे लोबा से पिये मने बुला ऐ ना पिते दिया रे पुरुष जिम्मा पिते दिया रे को ने डुए ने टीमा लाई दे चिंगा को चाई ने दे डुए ले डुए लाई डॉ जाया ने दे लोबा से पिये ने भी मचाई में ने दे डुए को डुए लाई भी इस आदत लंदा ने भी रो दाजी लिबा पोला रे चिंगा तीने वरनारी चाउने वरनारी ठोंग लारे वरनारी आउने वरनारी काईटे वरनारी चट्टे वरनारी पूरे वरनारी छुईली जा लारे वरनारी ईडे वरनारी लौटे वरनारी याने जलारे वरनारी मूरे वरनारी ऐडी वरनारी पियलारो मखानजा जिंबु सयावेन खोबी आगोबी मखानजा जिने से पुरुषे न्या कोने अटुए ने टिमान लाइटे चिंका अटुए ही योपोमा लोबा तले डोला तले पिए मला बुला ऐडी लोबा ने डोला पिए नीरे तिया हा बाजाओ पिए तले लो अचाऊं प्याशा लाइ बिसो ये दमा ही खाना गावा मती लो दमा ही यो नांगो मती लो पिया परमा को मकुए लो दुखा वरना दुखा वरना उपेखा वरना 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 मा मती लो मोहा पोंवानी जामलो अटुए ही यो पोमा लोबा तले डोला तले मोहा तले विपरी नामा असिं पिते सेटी ऐ सेटी पिता पिते सुला ऐ रा ऐ सेटी वो तू आ तू दमा ही ना सेटी पिया मने उला असिं पिया ने भी ना कोने डुए ने टीमा लाइट है जिंगा विपरी नामा असिं लोबा डोला मोहा असिं पिते ला रा महोगे बो मनोने धमाने पांसों लाइट है जिंगा विपरी नामा से असिं पिले ओमा चाइने जेटे अधीले ती लाइट भी धमा यो पोमा कोने धमा वो ती लाइट भी डोला याने जेटे लोबा सिखले पिये मने बुला मचाई मने जेटे धमा वो ती लाइट मनी चेने डोला पिये मने बुला एरी लोबा ने डोला पिता बाजाओ पिटले लो अजाओ प्याशा लाइट
दुख वेरना दुख वेरना उपेखा वेरना खाना ना बा तमा यू तमा ना मसीलो अचाव अजो से साले बा ममीलो ममी ने ना मु बाजले मोहा पोंवा में मोहा पोंवा ने ना तमा इयो बोमा लोबा तले डोरा तले मोहा तले असें विपरीना मा तिंखारा सेटे पिम ने बुला ऐडी पिम ने डा पुरुषे ဖြစ်တဲ့နေရာမြင်မနေဘူးလားမြင်ပါဘူးအရိယာများအော်ငါမျက်စိပေါက်ကတော့လောဘဖြစ်နေပြန်ပြီဒေါသဖြစ်နေပြန်ပြီမောဟဖြစ်နေပြန်ပြီမသိမှုဆိုရင်ရုပ်မမသိနာမမသိဘူးဆိုရင်မောဟဖြစ်နေပြီလက်မောဖြစ်နေပြီဒေါသဖြစ်နေပြီအဲလူသိနေလားမှန်ပါအရိယာများဒါမြင်နေတယ်ဒီစိတ်ကြီးဖြစ်နေတာကိုစိတ်ရှိနေတာကိုအဲ့တော့ဥပဇင်းတို့ဒီအခုလာရောက်တဲ့တက္ကရာမတွေလည်းပဲအမေဒီအဖေဒီတွေ့တော်မြင်ကြည့်တ
ဒီစိတ်ကြီးဖြစ်နေတာဘာလဲသင်္ခါရဖျားကသင်္ခါရဒုက္ခတဲ့မှန်ပါနော်ခန္ဓာ၅ပါးရဲ့ယုံနေတာနှစ်ပါးတဲ့ဒါသိရှိသေးတယ်မင်းတို့မရှိတဲ့တရားနဲ့ရှိတဲ့တရားမရှိတဲ့တရားကဘယ်တရားလဲတဲ့သင်္ခါရဒုက္ခမှန်ပါဥပါဒတရားရှိတဲ့တရားကဓမ္မရှိတဲ့တရားပရမတ္ထတရားလေးပါမဖောက်မပြန်ဧကန်ရှိမှန်ပါပရမတ်ဆိုတာဘယ်တော့မှမဖောက်မပြန်ဘူးဖောက်ပြန်နေတာကသင်္ခါရကပြည့်ညတ်မရှိတ
ยกนี่บะพะยาละฮ้อท่าดาอะละกะท่าไปแค่ดิยามุดาริโอไม่ติจาบุดาริอี้นี่เนี่ยต้อดาบายีดิดีกงดาบ่เนี่ยอ๋อหุบบาละพะยาฮ้อเดเตียดิเตมั่นมาละดิโอติลาดาบ่เอ้ยรอติลาดาดะกะยีดะกะ6ปอกอายุงะอายุ6เนี่ยไต่ไข่ไต่ไข่ไต่ปูรุเซมยะวิปริณามะอะสินผิดนี่เดเตียกะเบเตียละเมียนไลเตจิงกะโลบะผิดไลเมียนไลเตจิงกะด้อดาผิดไลโมหะผิดไลဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာကြားလိုက်တဲ့အာမောမှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာနာလိုက်တဲ့အနာမောမှာလည်းလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာလျာနဲ့ယာတာနဲ့စားလိုက်တဲ့အချိန်ကယာတာဤရုပ်ပေါ်မှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အစဉ်ဖြစ်မနေဘူးလားဖြစ်ပါတယ်ခင်ဗျာကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကအတွေ့ဤရုပ်ပေါ်မှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အစဉ်မဖြစ်ပေဘူးလားဖြစ်ပါတယ်ခင်ဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်စိတ်တွေအစဉ်ဖြစ်မနေဘူးလားအဲ့ဒီစိတ်တွေအစဉ်ဖြစ်နေရင်ဝိပရိနာမသင်္ခါရာမှန်ပါဗျာအခုပြစ္ဆုတ်ပန်ဒီလောဘဒေါသမောဟအစဉ်ဖြစ်နေလို့ရှိရင်စေတနာဖြစ်မနေဘူးလားမှန်ပါဗျာမျက်စိပေါက်ကလည်းမြင်လိုက်တဲ့အချိန်ကလောဘကစေတနာဒေါသစေတနာမောဟစေတနာစေတနာတွေဖြစ်မကုန်ဘူးလားမှန်ပါဗျာနားနဲ့အသံနဲ့ကြားလိုက်တဲ့အခါအသာဤဓမ္မရုပ်ပေါ်မှာလောဘကစေတနာရဲ့ဒေါသရဲ့စေတနာရဲ့မောဟရဲ့စေတနာရဲ့စေတနာတွေအစဉ်ဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာနှကောင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ဤရုပ်ပေါ်မှာလောဘကစေတနာရဲ့ဒေါသရဲ့စေတနာရဲ့မောဟရဲ့စေတနာရဲ့စေတနာဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာလျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာလောဘစေတနာရဲ့ဒေါသစေတနာရဲ့မောဟစေတနာရဲ့အစဉ်ဖြစ်မနေဘူးလားကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤရုပ်ပေါ်မှာလောဘကစေတနာရဲ့ဒေါသရဲ့စေရနာရဲ့မောဟရဲ့စေရနာရဲ့စေရနာတွေအစဉ်ဖြစ်မနေဘူးလားဖြစ်ပါခင်ဗျာတကား6ပေါက်စေရနာအစဉ်ဖြစ်ပြီဖြစ်ပါခင်ဗျာနော်အဲ့ဒီစေရနာတွေအစဉ်ဖြစ်နေတော့တကား6ပေါက်ကိုမျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ရဲ့ကိုယ်ရဲ့မနှောရဲ့မှန်ပါတကား6ပေါက်တွာရ6ပေါက်နော်အဲ့ဒီလိုလောဘဒေါသမောဟအစဉ်စေရနာတွေဖြစ်နေလို့ရှိရင်ကိုယ်စေရနာကိုယ်အကျိုးပေးမယ်မဟုတ်လားမှန်ပါခင်ဗျာအကျိုးပေးပြီဆိုရင်မျက်စိကလည်းဖရကတပါကိုယ်စေတနာကိုယ်အကျိုးပေးလိုက်မယ်တဲ့စေတနာဟာကံပဲတဲ့ကံတက်ပြီလေကံတက်လိုက်တော့မနော်ကံတက်မယ်လေနော်ဒကာကြီးတို့ဥပဒေတို့အတိတ်ကာလတုန်းကစေတနာတွေဖြစ်မနေဘူးလားမျက်စိနဲ့မြင်လိုက်ရင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်စေတနာနားနဲ့အာဏာနဲ့ကြားလိုက်တကလောဘစေတနာဒေါသစေတနာမောဟစေတနာနှာခေါင်းနဲ့အာဏာနဲ့ထိမှန်လိုက်တဲ့အချိန်ကလောဘစေတနာဒေါသစေတနာမောဟစေတနာလျာနဲ့ယတာနဲ့စားလိုက်တကလောဘစေတနာဒေါသစေတနာမောဟစေတနာကိုယ်နဲ့တွေ့နေတိမှန်လိုက်တဲ့ခါလောဘစေတနာဒေါသစေတနာမောဟစေတနာမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့ခါဓမ္မဤရုပ်ပေါ်မှာလောဘစေတနာဒေါသစေတနာမောဟစေတနာဒီစေတနာဖြစ်နော်ဖြစ်ပါဖြစ်နေတော့ကန်တက်ပြီမျက်စိနဲ့အခုပြစ္ဆုတ်ပါနဲ့ဒီစေတနာတွေဖြစ်နေရင်အနာဂတ်ကာလကြာပြီးခန္ဓာ၅ပါးယုံနာ၂ပါးကုသိုလ်ကံကုန်ပြီဆိုရင်ဒီခန္ဓာ၅ပါးအကြောင်းကံကုန်ပြီဆိုလို့ရှိရင်အနာဂတ်ကြာရင်ဒုက္ခသစ္စာသင်္ခါရဒုက္ခကြီးရတော့မယ်မျက်စိပေါက်ကကံပေါ်နေပြီလောဘကေကံဒေါသရဲ့ကံမောဟရဲ့ကံစေရနာတွေအကြောင်းသမှုတွေဖြစ်နေပြီမှန်ပါဗျာအကျိုးယုံနံဒုက္ခရတော့မယ်မှန်ပါဗျာ
အခုပြစ်စုံပံကာလကကိုယ်စိတ်ကလေးကိုယ်စိတ်ရင်သိကြလိမ့်မယ်မှန်ပါဗျာကိုယ်စိတ်ကလေးကိုဘုရားကဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာသစ္စာလေးချက်ကိုမြင်အောင်ကြည့်ရလိမ့်မယ်မှန်ပါဗျာအခုပြစ်စုံပံကာလငါဘာသစ္စာဖြစ်နေလဲသမုဒယသစ္စာမှန်ပါအခုပြစ္ဆုတ်ပါသမုဒိယသစ္စာအနာဂတ်ကြသည်ဆိုသင်္ခါရဒုက္ခယုတ်နေနာဥပါဒနာယုတ်ဖြစ်လျင်ဒုက္ခသစ္စာမှန်ပါဗျာအခုပြစ္ဆုတ်ပံကာလအကြောင်းသမုဒိယကဘာပေါ်လဲကန်တတ်ထားပြီမှန်ပါမျက်စိကလည်းလောဘကံရယ်ဒေါသကံမောဟကံတကား၆ပေါက်လောဘကံဒေါသကံမောဟကံဖြစ်ပြီမှန်ပါအခုပြစ္ဆုတ်ပံကံပေါ်နေရင်အကြောင်းသမုဒိယဖြစ်မနေဘူးလားမှန်ပါဗျာသိနော်မှန်ပါပါအကြောင်းသမှုတရားပြစ္ဆုတ်ပါမျက်စိကလည်းအကြောင်းသမှုတရားစေရနာကံရပြီမှန်ပါဘေကံရလည်းလောဘစေရနာကံကပိတ်တာကံအနာကကံကုန်လို့ရှိရင်ပိတ်တာဖြစ်တော်မယ်မှန်ပါအကျိုးယုံနာဒုက္ခခံစားရတော်မယ်မှန်ပါဗျာအခုပြစ္ဆုတ်ပါအကြောင်းသမှုတရားဒေါသစေရနာကံဖြစ်နေပြီမှန်ပါဘေကံဤစေစေကံကုန်တဲ့အချိန်ကကြဒေါသစိတ်ကလေးနဲ့ချုပ်လိုက်ပြီဆိုရင်အနာကကာလငရဲခံရတော်မယ်မှန်ပါအကျိုးတရားငရဲခံတာငါပါရတော်မယ်မှန်ပါအခုပြစ္ဆုတ်ပံကာလမှာဒကာကြီးအကြောင်းမောဟပေါ်လာပြီဆိုရင်သမှုတရားဖြစ်မနေဘူးလားဖြစ်ပါရဲ့ခင်ဗျအကြောင်းသမှုတရားမောဟအကြောင်းသမှုတရားအကြောင်းကံတက်ပြန်ပြီမောဟနဲ့ချုပ်လိုက်ပြီကံကုန်တော့မယ်ဆိုလို့ရှိရင်ဒကာကြီးတိရိစ္ဆာန်ဖြစ်တော်မယ်သင်္ခါရဒုက္ခမရပေဘူးလားဖြစ်ပါရဲ့ခင်ဗျအကြောင်းပြစ္ဆုတ်ပံလောဘကံဒေါသကံမောဟကံအကြောင်းသမှုတရားမှန်ပါအနာဂတ်သိလို့ရှိရင်ပိတ္တခန္ဓာရဲ့ငရဲခန္ဓာဖြစ်ရမယ်တိရိစ္ဆာန်ခန္ဓာဖြစ်ရမယ်သင်္ခါရဒုက္ခမှန်ပါဗျာသမှုတရားကပြစ္ဆုတ်ပံမှန်ပါအနာဂတ်အကြောင်းအခုပြစ္ဆုတ်ပံကာလအကြောင်းသမှုတရားပေါ်ရင်အနာဂတ်ကာလအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာရတော့မယ်မှန်ပါအကြောင်းသမှုတရားကပြစ္ဆုတ်ပံမှန်ပါအကျိုးယုံနာဒုက္ခကအနာဂတ်မှန်ပါဗျာကာလသုံးပါသွားရမယ်မဟုတ်လားနော်အခုပြစ္ဆုတ်ပံကာလကအကြောင်းသမှုတရားသတ်လိုက်မယ်ဆိုလို့ရှိရင်အကျိုးယုံနာသင်္ခါရဒုက္ခရပါအောင်မလားမရပါဘူးခင်ဗျာမေဃသစ္စာကသတ်ရလိမ့်မယ်မှန်ပါဗျာမေဃသစ္စာသတ်လိုက်ရင်និရောဓချုပ်ငင်းရမှန်ပါဗျာနော်အကြောင်းသမှုတရားကဘာလဲတဲ့ကိုယ်စိတ်ကိုယ်စင်သိကြလိမ့်မယ်ငါတို့တကား6ပေါက်ဒွာရ6ပေါက်ကအကြောင်းကလို့ဆိုတက်ခိုက်တိုင်တက်ခိုက်တဲ့အကြောင်းကံပါရီဖြစ်နေလေမှန်ပါစေရနာ ਈ ပါဖြစ်တယ်မှန်ပါစေရနာကံတက်ကြတယ်စေရနာကံပါအဲ့တော့ပုရုษေမြအစဉ်ဝိပရိနာမအစဉ်ဖြစ်တဲ့တရားဘယ်တရားလဲတဲ့မျက်စိကနေပြီးလောဘဒေါသမောဟအစဉ်ဖြစ်တဲ့တရားမှန်ပါဒါ ਈ ဖြစ်နေတာပဲမှန်ပါအဲ့တော့ပုရုษေမြဖြစ်မှန်းလည်းမသိဘူးမှန်ပါဗျာဒါကြောင့်လို့ဖခင်ကဖြစ်တာကိုမြင်အောင်ကြည့်တယ်မှန်ပါပြက်တာလည်းမြင်အောင်ကြည့်တယ်မှန်ပါဗျာသင်္ခါရကိုလည်းမြင်အောင်ကြည့်တယ်မှန်ပါဗျာရုပ်နဲ့နာမ်ကိုလည်းမြင်အောင်ကြည့်တယ်မှန်ပါအဲ့တော့ဒီလိုမြင်နေတော့တခါကြီးအရိယာမြမြင်နေပြီမှန်ပါဗျာဩငါပြစ္ဆုတ်ပါမြင်လိုက်တဲ့အချိန်ကမှဟောတော့ဓမ္မရုပ်ပဲမှန်ပါဓမ္မဆိုရင်သိပြီဒါပရမမြင်ပါမှန်ပါဓမ္မသဘောတရားလေးကိုမြင်ပါမှန်ပါဗျာနော်ဓမ္မရုပ်သဘောသဘောတရားလေးမှန်ပါမရှိတဲ့ဥပါဒဏ်ရုပ်လည်းသိပြီမှန်ပါလောဘစိတ်ဒေါသစိတ်မောဟစိတ်ဖြစ်နေတဲ့တရားမရှိတဲ့တရားလေးပဲမှန်ပါဗျာရှိတဲ့တရားပြစ္ဆုတ်ပါရှိတာကဓမ္မရုပ်မှန်ပါရုပ်ကဖောက်ပြန်နေတာကခံစားချက်သဘောတရားကလေးသာရှိမှန်ပါဗျာနော်မရှိတဲ့တရားကဥပါဒဏ်ဏယုတ်တွေပဲမှန်ပါဗျာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အစဉ်ဝိပရိနာမအစဉ်ဖြစ်တဲ့တရားကဒါအတိတ်ကဖြစ်နေတယ်ပါလားမှန်ပါအဲ့တော့ဖြစ်နေတဲ့တရားကိုလည်းသိတယ်မှန်ပါဗျာနော်ဖြစ်တဲ့တရားကဘယ်တရားလဲလောဘဒေါသမောဟပစ္စုပန်ပုရုဇဉ်ဖြစ်တဲ့တရားမှန်ပါဖြစ်နေတယ်နော်မှန်ပါအဲ့ဒီဖြစ်တဲ့တရားကိုကြည့်လိုက်ရင်ဩအကြောင်းသမှုတရားပဲမှန်ပါအကျိုးယုံနာဒုက္ခအနာဂတ်ကာလကြငါဒီစေတနာတွေဖြစ်နေပါလားမှန်ပါဗျာဒီစေတနာတွေအခုပေါ်နေလို့ရှင်ကံဖြစ်နေပြီမှန်ပါဗျာဘယ်ကံလဲလောဘစေတနာဒေါသစေတနာမောဟစေတနာဒီစေတနာအကြောင်းတရားအကြောင်းကံနေရတော့ပါပဲမှန်ပါဗျာဘယ်ကံလဲဘယ်ကံရမလဲအခုပြစ္ဆုတ်ပံကာလမှာလောဘဒေါသမောဟစေတနာဒီစေတနာတွေနဲ့ချုပ်လိုက်လို့ရှင်အကျိုးတရားကံနေလောဘကံဒေါသကံမောဟကံအနာဂတ်ကာလမှာငါအပယ်လေးပါဆင်းပြီးတော့ပိဋ္တာခန္ဓာ၅ပါးရဲ့ငရဲခန္ဓာ၅ပါးရဲ့တိဋ္ဌာခန္ဓာ၅ပါးရဲ့အစဉ်ဖြစ်ရတော့မယ်တရားကြီးပါလားဆိုတော့အကြောင်းပြစ္ဆုတ်ပါအကြောင်းသမှုတရားလောဘဒေါသမောဟအကြောင်းသွားတွေ့မှန်ပါဗျာအနာကခံရမယ်တိရိစ္ဆာန်ခန္ဓာပိဋ္ဌခန္ဓာငရဲခန္ဓာဒုက္ခသစ္စာသွားမြင်မှန်ပါဗျာအဲ့ဒီလိုသစ္စာကိုမြင်မှာမှန်ပါဗျာမျက်စိကမြင်လို့ပြက်နားကကြားလို့ပြက်နှာခေါင်းကနားလို့ပြက်အဲ့ဒါပေါ်မလုံးနဲ့မှန်ပါဗျာနော်မှန်ပါဒါဟောမျက်စိကပြက်တာမဟုတ်ဘူးကံကုန်မှပြက်ပါမှန်ပါဗျာကံမကုန်ဘယ်တော့မှပြက်မပြက်ပါဘူးနော်ကံကုန်တော့သိပါဦးမလားမသိပါဘူးဗျာအဲဘုရားကမြင်တာကယုံနာကိုမြင်အောင်ကြည့်ဆိုယုံဓမ္မနန္ဓမမြင်ကွဲပြီပညာပရမကွဲပြီမှန်ပါဗျာကွဲမှာပါဘူးလားတခါကြီးကွဲပါပါဗျာနော်ဥပါဒံဖြစ်နေတဲ့စိတ်တည်းရဲ့ဥပါဒံလွတ်တဲ့
တကယ်ရှိနေတဲ့စိတ်ကဲဆိုတော့ရှိတဲ့စိတ်ကဒီကမရှိတဲ့စိတ်ကဒါဆိုတော့သိမသွားဘူးလားသိပါပါဘုရားသင်္ခါရဆိုတာလည်းသိမသွားဘူးလားသိပါပါဘုရားလောဘယံကဒေါသယံကမောဟယံကအစဉ်ဖြစ်နေတာသင်္ခါရပဲမှန်ပါပါဘုရားဒီသင်္ခါရဖြစ်နေဒုက္ခသစ္စာကြီးငါရတော့မယ်မှန်ပါဘုရားဟုတ်သိပါပြီမှန်ပါအဲ့ဒီလိုပြစ္ဆုတ်ပံကိုမြင်ပြီးအကြောင်းသမှုတွေကအကျိုးယုံနာဒုက္ခအနာဂတ်ကိုကခံရတော့မယ်လို့ဆိုရင်ဒီအကြောင်းသတ်ပြလိုက်လို့ရှင်အနာဂတ်ဆိုလို့ရှင်အကျိုးတရားခန္ဓာ၅ပါးလောဘဒေါသမောဟစေတနာပြောင်းဖြစ်ပလိုက်ပြီဆိုလို့ရှင်အကျိုးတရားခန္ဓာ၅ပါးဖြစ်ပါဦးမလားဖြစ်ပါပါဘုရားအဲအဲ့တော့အကြောင်းရှာပြီးတော့ဆက်ရလိမ့်မယ်တခါကြီးနော်အတိတ်ကလည်းမြင်နေတာကိုနော်အစဉ်ဖြစ်နေတဲ့တရားကဘာလဲပုရုဇေမြတ်လောဘဒေါသမောဟအစဉ်ဖြစ်တဲ့တရားဒုက္ခသမုဒိယနော်ဒုက္ခသမုဒိယဖြစ်နေပြီအခုပြစ္ဆုတ်ပါသမုဒိယအကြောင်းအနာကဒုက္ခအကျိုးတရားအတိတ်ကအကြောင်းမလို့အခုပြစ္ဆုတ်ပါအကျိုးတရားကြီးရတယ်မဟုတ်လားနော်အတိတ်ကအကြောင်းကဘာလဲတဲ့ဒါနကုသကစေတနာသီလကုသကစေတနာစေတနာအကြောင်းတရားအကြောင်းမလို့အခုအကျိုးတရားခန္ဓာ၅ပါးကြီးဒီမှာလည်းရတယ်မဟုတ်လားမှန်ပါဗျာလူခန္ဓာ၅ပါးကုသိုလ်ကံကြောင့်ဒီဖြစ်နေတယ်မဟုတ်လားမှန်ပါဗျာဒီကုသိုလ်ကံကြောင့်ဖြစ်နေတယ်လားအတိတ်ကအကြောင်းကြောင့်အခုပြည့်စုံပံခန္ဓာ၅ပါးဖြစ်တယ်မှန်ပါဗျာအခုလည်းပြည့်စုံပံကနေပြီးတော့အကြောင်းတရားဘာပေါ်တယ်လဲဆိုကိုယ်စိတ်ကိုယ်စိတ်မှန်ပါဗျာကိုယ်စိတ်ကိုယ်စိတ်သိလိမ့်မယ်မှန်ပါသူများမပြောရပါဘူးမှန်ပါအခုပြည့်စုံပံကဘာစိတ်တွေဖြစ်နေလဲလောဘစိတ်ဒေါသစိတ်မောဟစိတ်အကြောင်းတရားတွေပေါ်နေလားစေတနာတွေဖြစ်နေလားဒီစေတနာတွေဖြစ်နေလို့ရှိရင်ကံရတော့မဲလို့သာတထစ်ချက်ဆုံးဖြတ်ချက်ကြားကြတော့အမေတို့အဖေတို့ရေမှန်ပါဗျာသိနေပါတယ်နော်မမကိုစိတ်ကိုစိတ်မသိဘူးလားသိပါရဲ့ခင်ဗျာအဲ့ဒါကြောင့်မလို့ကိုစိတ်ကလေးကိုစိတ်လိုက်လို့ရှိရင်ဖြင့်ငါပြစ္ဆုတ်ပံကိုလောဘဒေါသမောဟအစဉ်ဖြစ်နေတယ်လို့ရှိရင်အနာဂတ်ကာလအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာကြီးငါရတော့မဲဆိုတဲ့တတိကျဆုံးဖြတ်ချက်ချမမခင်ဗျာအဲ့ဒါကြောင့်မို့အခုပုရုဇဉ်များဟာပါလေတဲ့ပြစ္ဆုတ်ပံသမုဒိယသစ္စာမမအနာဂတ်သိရင်ဒုက္ခသစ္စာမမခင်ဗျာအကြောင်းသမုဒိယကြောင့်အနာဂတ်အကျိုးတရားဒုက္ခသစ္စာယုံနာခန္ဓာ၅ပါးဖြစ်တော့နော်အခုဒါပေးနေချင်ရသိအောင်လို့သဘောပြီးတော့တကကြီးတို့ဥပဇင်းတို့အခုလူခန္ဓာ၅ပါးလာဖြစ်တာဘာကြောင့်ဖြစ်တယ်ဆိုတော့လူချင်းတဲ့သမှုတရားဒါနမှုအကြောင်းတရားကြောင့်သီလမှုအကြောင်းတရားကြောင့်အကျိုးတရားခန္ဓာ၅ပါးလာဖြစ်တယ်မဟုတ်လားအတိတ်အကြောင်းကြောင့်ပြစ္ဆုတ်ပါအကျိုးပြစ္ဆုတ်ပါအကြောင်းကြောင့်အနာကအကျိုးလို့ပြစ္ဆုတ်ပါအကြောင်းပေါ်နေအနာကအကျိုးတရားရတော့မယ်အဲ့တော့ပြစ္ဆုတ်ပါအကြောင်းသတ်လိုက်ပြီးဆိုအနာကအကျိုးတို့ခံစားပါအောင်လားခံစားပါဗျာနော်အတိတ်ကအကြောင်းကြောင့်မလို့အခုပြစ္ဆုတ်ပါအကျိုးတို့ခံစားနေပြီခန္ဓာ၅ပါးဒုက္ခသစ္စာကြီးရတယ်ဒီခန္ဓာ၅ပါးရတယ်ဒီခန္ဓာ၅ပါးရတော့အိုခြင်းနာခြင်းသိခြင်းဆိုတဲ့ဒီခန္ဓာ၅ပါးပြဖြစ်တယ်အဲ့တော့ဒီခန္ဓာ၅ပါးဟာဘာကြောင့်ဖြစ်တယ်လဲအော်ငါအတိတ်ကအကြောင်းကြောင့်မလို့လူရဲလို့လားဖြစ်ရပါလားငါလူချင်းနဲ့သမုဒ္ဒရာကလူချမ်းလားလူချင်းလို့အကြောင်းသမုဒ္ဒရာဒါနမှုလေးပြုတ်လိုက်လို့အကြောင်းသမုဒ္ဒရာကြောင့်အကျိုးတရားခန္ဓာ၅ပါးဥပါဒါယုတ်ကြည့်လာပြီးတော့အိုချင်းတရားနာချင်းတရားသိချင်းတရားညဒါရအောင်ပါပါလားလို့ဒီလိုသိရပါမှန်ပါဗျာညမှန်ပါကိုသိရမှာကဒီပြစ်ဆုံးပါသိရမှာမှန်ပါဗျာခုနခမုံဟောသွားတဲ့ဥစ္စာကတော့ဘိုက်ထဲကဟာကိုတင်းသိရမယ်ဆိုတော့တကောမှမသိပဲမှန်ပါဗျာဒါကကြီးသိလားမသိပါဘူးအမေဝါနဲ့နေတုန်းကဒါကကြီးသိလားမသိပါဘူးခင်အဲ့ဒီကကိုပြီးတာမဟုတ်ဘူးမှန်ပါဖះပြောတာဖះပြောရတယ်ကွာကိုမမမြင်မဲနဲ့အခုပြစ်ဆုံးပါကိုမြင်ရမှာကိုမြင်ရအဲ့တော့ခမုံဆရာတော်ကဇာတတ်တယ်မဟုတ်လားမှန်ပါဗျာဇာတတ်တော့ဇာလို့ဟဲ့ပြောသွားတာပါနော်ဦးဇင်းတော့အမေဝါနဲ့နေတုန်းကဆိုလို့ရှိရင်မသိဘူးမှန်ပါဗျာဘယ်သိမလဲကိုအမေဝါနဲ့နေတာကိုဘယ်လို့မှမြင်မှမြင်မဲနဲ့မပြောတော့မှန်ပါတခါကြီးအမေဝါနဲ့နေတုန်းကသိလားမသိပါဘူးဗျာမသိဘူးလားမှန်ပါအခုပြစ်ဆုံးပါသိရပြစ်ဆုံးပါမှာမှန်ပါဖះကအတိတ်လည်းမတွေးနေတယ်မရောက်သေးတော့အနာဂတ်စိတ်တွေမမျှော်နဲ့ပြစ်ဆုံးပါသိရမယ်ဆိုတဲ့ဥစ္စာဒါမြင်အမေဝါနဲ့တွေးနေလို့ရှိရင်အတိတ်ပေါ့မှန်ပါဗျာနော်အတိတ်ပေါ့မှန်ပါလားအမေဝါနဲ့ကိုမတွေးနဲ့ပြစ်ဆုံးပါကိုတွေးပြစ်ဆုံးပါကိုကြည့်ပြစ်ဆုံးပါပါကြည့်ခံစိတ်ကိုကြည့်မှန်ပါစိတ်ကြည့်လိုက်လို့ရှိရင်ပြစ်ဆုံးပါစိတ်တွေသိလာတယ်ပြစ်ဆုံးပါစိတ်သိလို့ရှိရင်အနာဂတ်စိတ်ကိုဘယ်လိုဖြစ်မယ်ဆိုတာသိရမှန်ပါဗျာနော်အဲ့ပြစ်ဆုံးပါအကြောင်းစားလိုက်ပြီးဆိုအနာဂတ်အကျိုးတို့ခန္ဓာ၅ပါးမချုပ်ဘူးလားချုပ်ပါချုပ်ပါခင်ဗျာအဲ့ဒါကြောင့်မလို့ထင်တလုံးဟာပုထုဇဉ်ဟာအစဉ်ဖြစ်နေတယ်မှန်ပါဗျာဘာထင်လဲငါမျက်စိကမြင်တယ်ငါနာကကြားတယ်ငါနာကကြားတယ်လို့ထင်တယ်ငါမျက်စိကမြင်တယ်လို့ထင်တယ်ငါနှာခေါင်းကနားတယ်လို့ထင်တယ်ငါပါးစပ်ကစားတယ်လို့ထင်တယ်ငါကိုယ်ကထိတယ်လို့ထင်တယ်ငါစိတ်ကသိတယ်လို့ငါနှလုံးသဘောကသိတယ်လို့ထင်တယ်မရှိတဲ့တရားတွေထင်မှန်ပါဗျာထင်ပါခင်ဗျာရှိတဲ့တရားတော့မသိဘူးရှိတဲ့တရားကိုသိရမှာမှန်ပါရှိတဲ့တရားကဘယ်တရားလဲတဲ့မရှိတဲ့တရားကအခုကထင်တလုံးဟာပါလေတဲ့မရှိတာတွေရှောက်ထင်လို့အဲ့ဒါဒုက္ခဖြစ်ကြမှန်ပါဗျာစိတ်အစဉ်ဝိပရိနာမအစဉ်ဖြစ်နေတဲ့လောဘဒေါသမောဟအစဉ်ဖြစ်တယ်ပုရုဇဉ်ဖြစ်တဲ့တရားနော်မှန်ပါပုရုဇဉ်များဒုက္ခသမုဒိယမှန်ပါအခုပြစ္ဆုတ်ပါမှာသမုဒိယအကြောင်းပေါ်နေပြီမှန်ပါစေရဏကံကြပြီမှန်ပါစေရဏကံမှန်ပါဒါများကိုပြုတ်တဲ့ကံကိုပဲရမှာမဟုတ်လားမှန်ပါဗျာတခါကြီးတခါကြီးပြစ္ဆုတ်ပံတခါကြီးပြုတ်လိုက်လို့ရှိရင်စေရဏဆိုတာစားကျင်တဲ့လောဘဖြစ်လို့ထမင်းမစားဘူးလားစားပါဗျာစားတယ်နော်မှန်ပါစားကျင်လို့ထမင်းစားကျင်တဲ့စိတ်ကလေးဖြစ်ပေါ်လာတော့အကြောင်းမှန်ပါယုံကြည်ကထမစားဘူးလားစားပါဗျာအဲအခုပြစ္ဆုတ်ပံကာလမှာမျက်စိပေါက်နားပေါက်နှာခေါင်းပေါက်ပါးစပ်ပေါက်စေရဏတွေဖြစ်နေပြီဆိုအကြောင်းပေါ်တယ်မှန်ပါဗျာယုံကြည်ကခုနထမင်းထစားတယ်လို့ဖြစ်တော့မှန်ပါဗျာ
နော်ဓမ္မထာသာအကျိုးတို့ခန္ဓာရမယ်ဒုက္ခသစ္စာကြီးရတော့ပါပါတိရစ္ဆာန်ခန္ဓာ၅ပါးပိဋ္ဌာခန္ဓာ၅ပါးနရေခန္ဓာ၅ပါးတိစေရဏတွေလောဘစေရဏဒေါသစေရဏမောဟစေရဏဝိပရိနာမအစဉ်သင်္ခါရဖြစ်နေပြီမှန်ပါဗျာနော်ဝိပရိနာမအစဉ်ဖြစ်တယ်အနာကကျတော့သင်္ခါရဒုက္ခရတယ်မှန်ပါအခုပြစ္ဆုတ်ပါမှာဝိပရိနာမအစဉ်ဘာအစင်းလဲလောဘဒေါသမောဟအစင်းအဲ့ဒါကိုဝိပရိနာမလေအစင်းနဲ့ဘုရားအဲ့ဒီအစင်းဖြစ်နေပြီဆိုလို့ချင်းအနာကကြတဲ့သင်္ခါရဒုက္ခမှန်ပါဗျာခွေးခန္ဓာဖြစ်မယ်ခွေးခန္ဓာကုံပြီးတော့ကတိစ္ဆာန်ခန္ဓာအဲပိဋ္ဌာခန္ဓာ၅ပါးဖြစ်အောင်ပိဋ္ဌာခန္ဓာ၅ပါးဖြစ်လို့ကုံသွားပြီးဆိုရင်ငရဲခန္ဓာ၅ပါးဖြစ်အောင်အဲ့ဒါအစင်းသင်္ခါရဒုက္ခမှန်ပါဗျာဒါကြောင့်လို့ဘုရားကဟောတာပဲတခါကြီးအပေပုံမြတ်လူသေးသွားလို့ချင်းအပေပုံတခါကျသွားလို့ချင်းငါဘုရားမဟောနိုင်တော့ဘူးမှန်ပါဗျာဟုတ်တာပေါ့တခါကြီးမှန်ပါလောဘဖြစ်ပြီးတော့လောဘစိတ်နဲ့ချုပ်ရင်ဒီမှာလောဘဆိုလို့ချင်းမောဟပါတယ်မှန်ပါပါလောဘဆိုရင်ဒေါသလည်းပါတယ်အဲ့ဒီအစဉ်ဖြစ်တာမှန်ပါပါအဲ့ဒီစိတ်ဆိုလို့ချင်းမောဟပါတယ်မှန်ပါပါလောဘဆိုရင်ဒေါသလည်းပါတယ်မှန်ပါပါအဲ့ဒီအစဉ်ဖြစ်တာမှန်ပါပါအဲ့ဒီစိတ်တစ်ခဏလေးနဲ့အစဉ်ဖြစ်သွားတဲ့ဥစ္စာဒါကြောင့်ဘုရားကအပေပုံတစ်ခါကျသွားတဲ့ပုံကိုတဲ့လူပြန်ဖြစ်တယ်လို့ငါဘုရားမဟောနိုင်တော့ဘူးမှန်ပါပါဗျမပြေကအတ်တယ်လူပြေကအတ်တယ်လူပြေကအာထောင်ထားတဲ့မှန်ပါပါမြမပြေကအတ်တာဗြမပြေကအချလိုက်တဲ့မှန်ပါအလားချင်းသာဖြစ်ပေါ်ရာရှိရဲ့တဲ့အပေပုံတစ်ခါကြာသွားတဲ့ပုံကိုငါဖះမဟုတ်နိုင်ဘူးတဲ့လူပြဖြစ်တယ်နတ်ဖြစ်တယ်ပြမဖြစ်တယ်လို့ငါဖះမဟုတ်နိုင်တော့ဘူးတဲ့အသွားချင်းသာဖြစ်ပေါ်ရာရှိတယ်တဲ့ဖះမဟုတ်ဘူးအပေကြတဲ့ပုံမှန်ပါဗျာဘာကြောင့်မကြလဲတော့အဲ့တော့အပေတကြီးကရှိကရှိပါမယ်နဲ့လောဘဒေါသမောဟအစင်ဖြစ်နေတယ်အဲ့ဒီအစင်ခံရမယ်သင်္ခါရခံရမယ်မှန်ပါဗျာဒီကပြစ္ဆုတ်ပါငါကာလကဝိပရိနာမသင်္ခါရဝိပရိနာမအစင်အနာကသင်္ခါရဒုက္ခသင်္ခါရဒုက္ခဆိုတော့ခွေးခန္ဓာဖြစ်လိုက်ဝက်ခန္ဓာဖြစ်လိုက်နွားခန္ဓာဖြစ်လိုက်ဒိဋ္ဌာန်တွေဖြစ်နေတာပဲဒိဋ္ဌာန်ခန္ဓာဖြစ်ပြီးတော့ဒါကပိဋ္ဌခန္ဓာဖြစ်အောင်ပိဋ္ဌခန္ဓာဖြစ်တော့ငရဲခန္ဓာခံရဲခါအောင်အဲ့ဒီဝိပရိနာမပြစ္ဆုတ်ပါအကြောင်းကပေါ်နေတာကဝိပရိနာမလောဘဒေါသမောဟအကြောင်းအနာကကြတော့ဒိဋ္ဌာန်ခန္ဓာပိဋ္ဌခန္ဓာငရဲခန္ဓာအကျိုးတရားအဲ့ဒီအကျိုးတရားကဒုက္ခသစ္စာအခုပြစ္ဆုတ်ပါကသမုဒိယသစ္စာအဲ့ဒီအကြောင်းသမုဒိယအကျိုးတရားဒုက္ခသစ္စာကိုအကြောင်းသမုဒိယအနာကသိရင်ဒုက္ခသစ္စာဆိုတာအဲ့ဒါမြင်တာအရိယာများအဲ့ဒါကိုကြောက်တာလူပြည်ကြီးမနေချင်ဘူးတခါမလှုပ်နိုင်တော့ဘူးမလှုပ်နိုင်တော့ဘူးမနေအနာကြောက်ကြကောင်းလေနော်မကြောက်လိုက်တခါကြီးတို့မကြောက်ရင်လည်းဒီတိုင်းနေလေနေချင်မလှုပ်ချင်နေပေါ့ကြာကံနဲ့အယူကျင်းသိမ်းထားကြတဲ့ထားတယ်လို့မလုံနဲ့လုံးကိုလုံးမှန်ပါပဲမလုံဖဲနဲ့မရဘူးအဲ့လိုစူးစမ်းလုံးကြဒီလိုလုံးဒီလိုပြောတဲ့လူရှိနေလုံးယုံပဲလုံးရတာပေါ့နော်အဲ့ဒါပါလေတဲ့ပုရုဇေများအကြောင်းသမုဒိယအကျိုးယုံနာဒုက္ခဒုက္ခသမုဒိယဖြစ်မနေဘူးလားဖြစ်ပါရဲ့ခင်ဗျာကပေါ်နေပြီလေမျက်စိကမြင်လိုက်ရင်ဒုက္ခသမုဒိယနော်သမုဒိယဒုက္ခနာနဲ့အသာနဲ့ကြလိုက်တဲ့အချိန်ကသမုဒိယဒုက္ခနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကသမုဒိယဒုက္ခလျာနဲ့ယာတာနဲ့စားလိုက်တဲ့အချိန်ကပြစ္ဆုတ်ပါသမှုရိယဒုက္ခကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကသမှုရိယဒုက္ခမနှောနဲ့ဓမ္မနဲ့ပေါ့ဆုံလိုက်တဲ့အချိန်ကသမှုရိယဒုက္ခဒုက္ခသမှုရိယဒုက္ခဖြစ်မနေဘူးလားဖြစ်ပါရဲ့ခင်ဗျာသမှုရိယဆိုဒုက္ခရတော့မယ်နော်အဲ့ဒီသမှုရိယဒုက္ခချုပ်ရမယ်မှန်ပါပြည့်ရမှန်ပါအရိယာများဘာတွေပြည့်မလဲအကြောင်းစားလိုက်တော့အကျိုးတွေဖြစ်ပါဦးမလားဖြစ်ပါဦးခင်ဗျာအဲ့ဒီပြစ္ဆုတ်ပါမျက်စိပေါက်ကလောဘအကြောင်းဒေါသအကြောင်းမောဟအကြောင်းကိုစပ်ပြစ်မယ်မှန်ပါခင်ဗျာအဲ့တော့ပုရုဇေများကတော့လောဘအကြောင်းဒေါသအကြောင်းလည်းမစပ်ဘူးတဲ့တဏှာငါစွဲပြီးတော့တခါတည်းထင်းနေတာမှန်ပါထင်းတဲ့သဘောလေးကိုခမုံကထင်ဟောသွားတော့ဥပဇင်ကလည်းထင်ဟောရတာနောက်ကလိုက်ရတာနော်သူကထင်ဟောတာကိုအဲ့တော့တခါကြီးတို့ဥပဇင်တို့အတိတ်ကလာတော့ကမျက်စိကလည်းငန်းမျက်စိကမြင်တယ်လို့ထင်တာအနာကကြားတယ်လို့ထင်တယ်နှာခေါင်းကနမ်းတယ်လို့ထင်တယ်ပါးစပ်ကကြားတယ်လို့ထင်တယ်ကိုယ်ကထိတယ်လို့ထင်တယ်နှလုံးသဘောကသိတယ်လို့ထင်တယ်ထင်တယ်လုံးနေမျက်စိနဲ့မြင်လိုက်ကမိမကိုမြင်တယ်မိမထင်တယ်ယောက်ျားမြင်တယ်ယောက်ျားထင်တယ်ခွေးမြင်ခွေးထင်တယ်ဝက်မြင်ဝက်ကိုထင်တယ်ကြက်ကိုမြင်တော့ကြက်ကိုထင်တယ်ဖုံးကြီးမြင်တော့ဖုံးကြီးထင်တယ်ရသေးမြင်တော့ရသေးထင်တယ်ချောတာမြင်တော့ချောတယ်လို့ထင်တယ်လှတာမြင်တော့လှတယ်လို့ထင်တယ်ထင်တာလေးလေထင်တာပါပဲခင်ဗျာထင်တာလေးကျင်းဟာလေးပြောပြကြတော့ပါဗျာဟိုတုန်းကလင်္ကာလေးကြောက်ထားတယ်အသိဉာဏ်နဲ့မျက်စိအကြည့်ယုံနဲ့ထိမှန်တဲ့အခါတွင်ငါမျက်စိကမြင်နေမြင်နေလို့ထင်မျက်စိကမြင်နေလို့ထင်တာမှန်ပါဗျာ तू ကထင်တာဟောလို့ပြောရတာလေမှန်ပါဦးဦးမင်းကလည်းအတိတ်ကတော့မျက်စိကမြင်နေလို့ထင်တာမှန်ပါဘယ်ဟုတ်မလဲတကကြီးမှန်ပါစိတ်ကမြင်တာမှန်ပါပါစိတ်ကမြင်တာမျက်စိကကြည့်တယ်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 ဓမ္မမှန်ပါပါနော်စိတ်ကမြင်တာစိတ်ကထင်တာမှန်ပါနော်အဲ့တော့စိတ်ကိုမသိဘူးတကကြီးမှန်ပါအသိဉာဏ်နဲ့မျက်စိအကြည့်ယုံနဲ့ထိမှန်တဲ့အခါတွင်ငါမျက်စိကမြင်နေမြင်နေလို့ထင်မျက်စိကြီးကမြင်နေမြင်နေလို့ထင်တော့အမှားကိုမြင်မှန်ပါအမှားကိုမြင်တော့မရှိပညာပေါ်မှာတင်
မရှိပညာပေါ်မှာတင်တော့မြင်တဲ့အပေါ်ယောက်ျားရဲ့မိမရဲ့လို့ထင်မှန်ပါယောက်ျားမိမထင်သွားတယ်မှန်ပါပါခင်ဗျာယောက်ျားရဲ့မိမရဲ့ထင်တော့ယောက်ျားအပေါ်မိမအပေါ်မှာလောဘတဏှာကိလေသာတွေဝင်မှန်ပါလောဘတဏှာကိလေသာတွေဝင်တော့အပေသန္ဓေလားတခွင်ဧကအကုန်မလောကင်းတာကိုမြင်မှန်ပါမျက်စိပေါက်ကထင်းကုန်ပြီလေထင်းပါခင်ဗျာနော်မိမယောက်ျားထင်းကုန်ပြီအသာယုံနဲ့နာအကြီးယုံနဲ့ထိမှန်တဲ့အခါတွင်ငါနာကကြားတယ်ကြားတယ်လို့ထင်နာကြားတယ်လို့ထင်မှန်ပါပါငါနာကကြားတယ်ကြားတယ်လို့ထင်တော့အမှားကိုမြင်မှန်ပါအမှားကိုမြင်တော့မရှိပညာပေါ်မှာတင်မရှိပညာပေါ်မှာတင်တော့ခွေးသားရဲ့ဝက်သားရဲ့လူသားရဲ့လို့ထင်မှန်ပါထင်ကုန်များလေမှန်ပါခင်ဗျာခွေးသားရဲ့ဝက်သားရဲ့လူသားရဲ့တက္ကမအသားရဲ့လို့ထင်တော့တက္ကမအသားပေါ်မှာတက္ကအသားပေါ်မှာခွေးသားဝက်သားပေါ်မှာလောဘတဏှာကိလေသာတွေဝင်လောဘအသားပေါ်မှာလောဘတဏှာကိလေသာတွေဝင်တော့အပယ်လန္ဒရာတခွင်ဧကမလောကိနာကိုမြင်သိစင်နေဖြစ်မနေဘူးဖြစ်ပါရဲ့ခင်ဗျာလောဘတဏှာတွေအပယ်ကြပြန်ပြီမှန်ပါနော်အသာမောမလေးမှန်ပါအနာယုံနဲ့နှကောင်းအကြည်ယုံနဲ့ထိမှန်တဲ့အခါတွင်နှကောင်းကနန်းနေနန်းနေလို့ထင်နှကောင်းကနန်းနေနန်းနေလို့ထင်တော့အမှားကိုမြင်မှန်ပါအမှားကိုမြင်တော့မရှိပညာပေါ်မှာတင်မှန်ပါမရှိပညာပေါ်မှာတင်တော့မွေးတဲ့သင်းနေရဲ့လို့ထင်မွေးတဲ့သင်းနေရဲ့လို့ထင်တော့မွေးတဲ့အပေါ်သင်းနေအပေါ်မှာလောဘတဏှာကိလေသာတွေဝင်အသင်ဖြစ်နေပါပါပါခင်ဗျာလောဘတဏှာကိလေသာတွေဝင်တော့အပယ်သန္ဓေတခွင်ဧကအကုန်မလောကင်းတာကိုမြင်ပါပါခင်ဗျာအနတ်ဘုံမှာလည်းအပယ်ကြပြန်ပါပါခင်ဗျာရာသာယုံနဲ့လျာကြီးယုံနဲ့ထိမှန်တဲ့အခါတွင်ပါဇက်ကစားတယ်စားတယ်လို့ထင်ပါဇက်ကစားတယ်စားတယ်လို့ထင်တော့အမှားကိုမြင်အမှားကိုမြင်တော့မရှိပညာပေါ်မှာတင်မရှိပညာပေါ်မှာတင်တော့ချိုးတယ်ချင်းတယ်ဖိတ်တယ်ခါတယ်ဖန်တယ်ရဲ့လို့ထင်ထင်များပြီထင်တာဒီပါဗျာချိုးတဲ့ချင်းနဲ့ငန်းတဲ့စိတ်နဲ့ရဲ့လို့ထင်တော့ချိုးတဲ့အပေါ်ငန်းတဲ့အပေါ်စိတ်နဲ့အပေါ်မှာလောဘတဏှာကိလေသာတွေဝင်မှန်ပါလောဘတဏှာကိလေသာတွေဝင်တော့အပယ်လန္ဒရာတခွင်ဧကအကုန်မလောကင်းတာကိုမြင်ဘောရံကြပြန်ပြီပဲမှန်ပါဗျာအတွေ့ယုံနဲ့ကိုယ်အကြည့်ယုံနဲ့ဒီမှာနဲ့အခါတွင်ငါကိုကြီးကထီတယ်ထီတယ်လို့ထင်နာကိုကြီးကထိတယ်ထိတယ်လို့ထင်တော့အမှားကိုမြင်မှန်ပါအမှားကိုမြင်တော့မရှိပညာပေါ်မှာတင်မရှိပညာပေါ်မှာတင်တော့ပူတယ်အီးတယ်လှုပ်တယ်ညောင်းတယ်ရွတယ်ဖြစ်တယ်ပြက်တယ်ရဲ့လို့ထင်သွားတယ်ပါဗျာသွားတယ်မှန်ပါထင်တလုံးပါထင်တလုံးတင်တော့မှန်ပါပူတယ်အီးတယ်လှုပ်တယ်ရွတယ်ရဲ့လို့ထင်တော့ပူတဲ့အပေါ်အီးရဲ့အပေါ်လှုပ်တဲ့အပေါ်မှာလောဘတဏှာကိလေသာတွေဝင်လောဘတဏှာကိလေသာတွေဝင်တော့အပယ်သန္ဓေတခွင်ဧကအကုန်မလောကင်းတာကိုမြင်ကြပြန်ပြီပဲမှန်ပါဓမ္မယုံနဲ့နှလုံးအကြည်ယုံနဲ့ထိမှန်တဲ့အခါတွင်ငါနှလုံးသဘောကသိတယ်သိတယ်လို့ထင်နှလုံးသဘောဆိုတာအကြည်ယုံကလေးသိပါ့မလားအကြည်ယုံပါဗျာယုံပဲနော်မှန်ပါဗျာဓမ္မယုံနဲ့နှလုံးအကြည်ယုံနဲ့ထိမှန်တဲ့အခါတွင်ငါနှလုံးသဘောကသိတယ်သိတယ်လို့ထင်နှလုံးသဘောကသိတယ်သိတယ်လို့ထင်တော့အမှားကိုမြင်အမှားကိုမြင်တော့မရှိပညာပေါ်မှာတင်မရှိပညာပေါ်မှာတင်တော့ကောင်းတယ်မကောင်းဘူးရဲ့လို့ထင်မှန်ပါဗျာကောင်းတယ်မကောင်းဘူးရဲ့လို့ထင်တော့ကောင်းတဲ့အပေါ်မကောင်းတဲ့အပေါ်မှာလောဘတဏှာကိလေသာတွေဝင်မှန်ပါလောဘတဏှာကိလေသာတွေဝင်တော့အပယ်သန္ဓေတခွင်ဧကအကုန်မလောကင်းတာကိုမြင်မှန်ပါတကား၆ပေါ်အစ်င်ဖြစ်မနေဘူးလားဖြစ်ပါရဲ့လောဘတဏှာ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 ဒီလောဘတဏှာဒေါသတဏှာဖြစ်နေတဲ့ဥစ္စာဘာကြောင့်လဲတဲ့မသိလို့မောဟမှန်ပါဗျာနော်ဖုံးသွားနေတာကိုအဲ့တော့မျက်စိဘောက်ကလည်းမရှိပညာပေါ်မှာတင်နားဘောက်ကလည်းမရှိပညာပေါ်မှာတင်နှာခေါင်းဘောက်ကလည်းမရှိပညာပေါ်မှာတင်လျှက်ရဘောက်ကလည်းမရှိပညာပေါ်မှာတင်ကိုယ်ဘောက်ကလည်းမရှိပညာပေါ်မှာတင်မနှောဘောက်ကလည်းမရှိပညာပေါ်မှာတင်မရှိပညာပေါ်မှာတင်တော့လောဘတဏှာကိလေသာတွေဝင်လောဘတဏှာကိလေသာတွေဝင်တော့အဘယ်သန္ဓေတခွင်ဧကမလောကင်းတာကိုမြင်အစဉ်ဖြစ်ကုန်ပုရုဇေများဒုက္ခသမုဒိယဒုက္ခမျက်စိပေါက်ကလည်းသမုဒိယဒုက္ခနားပေါက်ကလည်းသမုဒိယဒုက္ခနှာခေါင်းပေါက်ကလည်းဒုက္ခသမုဒိယဒုက္ခလျှာပေါက်ကလည်းပြစ္ဆုတ်ပါစားကြိမ်မှာသမုဒိယဒုက္ခကိုယ်ပေါက်ကလည်းထိကြိမ်မှာသမုဒိယဒုက္ခမနှောပေါက်ကလည်းသိကြိမ်မှာသမုဒိယဒုက္ခအဲ့ဒါပုရုဇဉ်သမုဒိယဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာပုရုဇဉ်အရိယာကမေကနဲ့နိရောဓဒုက္ခသမုဒိယပြည့်မယ်မှန်ပါဗျာအကြောင်းသားလိုက်မယ်တခါကြီးမှန်ပါမှန်ပါအကြောင်းသားလိုက်ပြီနော်မှန်ပါ
အကြောင်းသားလိုက်တော့ဘာသာလဲတဲ့ဒါကြောင့်မလို့သတိပဋ္ဌာန်တရား၄ပါးကလွယ်ပြီးတော့သတိသံဘောဇဉ်မှန်ပါသတိသံဘောဇဉ်ဓမ္မသံဘောဇဉ်မှန်ပါသတိသံဘောဇဉ်ဓမ္မသံဘောဇဉ်ဖြစ်လာပြီဆိုလို့ရင်ဓမ္မသံဘောဇဉ်ဖြစ်ပြီဆိုတော့ပတ္တိတို့ပီတိတို့ဝရိယတို့သမာဓိတို့ဥပေက္ခာတို့ဆိုတာရတယ်မှန်ပါဗျာနော်ဆုံးအောင်လုပ်ကြပါမှန်ပါသတိသံဘောဇဉ်နဲ့ဓမ္မသံဘောဇဉ်အတူတူမှန်ပါဗျာသတိကဘာသတိလဲလဲရှိတာသိတာမှန်ပါဓမ္မဆိုတာဘာလဲလဲဓမ္မသံဘောဇဉ်ဆိုတာယုတ်ဓမ္မနန္ဓမ္မကိုသိနေတာမှန်ပါဗျာနော်သိနေဓမ္မသံဘောဇဉ်အဲ့တော့ဘောဇဉ်ခုနှစ်ပါးဆိုတာမျက်စိဘောကလည်းဘောဇဉ်ခုနှစ်ပါးနားဘောကလည်းမြင်လိုက်ရင်ဘောဇဉ်ခုနှစ်ပါးကြားလိုက်ရင်ဘောဇဉ်ခုနှစ်ပါးဓမ္မဟုတ်မှန်ပါနော်ဓမ္မသံဘောဇဉ်မှန်ပါအဲ့တော့အရိယာကအကြောင်းသာဖြစ်တယ်ဘယ်အကြောင်းသာဖြစ်လဲတဲ့ကျင့်ညာအထုတ်တော့ဓမ္မသံဘောဇဉ်ဖြစ်တဲ့ပုဂ္ဂိုလ်နော်နေ့ပြန်ကကြမှာကျင့်စဉ်နေပါလေကိုကျင့်ဖို့ခါလေးကိုလွယ်ကူစွာဒါသေးသေးချာချာကျင့်ဖို့ကြိမ်နည်းလေးတွေလည်းတခါတည်းပြောပြပြီးတော့ဒီလိုလုပ်ရမယ်ဒီလိုသိရမယ်ဆိုတာရုပ်ပေါ်ပဲပုံနံပေါ်ပဲလို့ဆိုတာသိအောင်နေ့ပြန်ကမှာနော်မှန်ပါဗျာအဲ့တော့ဒီကနေ့ကအစရှိသေးတာအစရှိတော့အဲ့တော့အဲနိဗ္ဗာန်မြင်အောင်လို့ပြောပြတာမှန်ပါဗျာနော်ဘယ်လိုဝိပရိနာမဘုရားဟောတဲ့ဒေသနာကဝိပရိနာမအစဉ်ဖြစ်တာကဘယ်တရားလဲဆိုတော့ဘာသာလို့ပြောရင်မသိဘူးလားသိပါပါဘုရားနော်ပုရုဇေမြတ်ဟာဒုသမုဒိယဒုက္ခဖြစ်နေတာအစဉ်ဖြစ်နေတဲ့စေတနာကြီးလောဘစေတနာဒေါသစေတနာမောဟစေတနာအစိတ်အစဉ်ဖြစ်နေတယ်မှန်ပါအဲ့ဒါဝိပရိနာမအစဉ်နဲ့အနာဂတ်ကျတော့သင်္ခါရဒုက္ခမှန်ပါပင်ဒုက္ခလေမှန်ပါပိဋကခန္ဓာငရဲခန္ဓာဒုက္ခသစ္စာမှန်ပါအခုပြစ္ဆုတ်ပါသမုဒိယသစ္စာသမုဒိယသစ္စာဒုက္ခသစ္စာကပုရုဇေအရိယကမေဃသစ္စာနိရောဓသစ္စာမှန်ပါအဲ့တော့သစ္စာ၄ချက်ကိုဟောတာအဲ့တော့ဒါကြောင့်မလို့အရိယာများမြင်တာကဘယ်လိုအမြင်လဲဓမ္မယုတ်ဓမ္မနာမှန်ပါဓမ္မဘောတယ်မှန်ပါဘယ်လိုမြင်လဲအဲ့တော့အသိယုံနဲ့မြဲစရာကြည်ယုံနဲ့ထိမှန်တဲ့အခါတွင်ဖသရဲ့လို့ထင်ဖသရဲ့လို့ထင်တော့ဝေရဏညာမမြင်ဟောကအမှန်ထင်တာဒါကအမှားထင်တာသူကထင်ဟောသွားတော့ထင်လို့နေရသူကချိနေနေရညာသူကထင်ဟောတာအမှားထင်တာလေအမှားထင်တာရဲ့အမှန်ထင်တာကသမာဓိဓိအမှားထင်တာကမိစ္ဆာဓိဓိဒိဋ္ဌိကြီးပဲအမှန်ဆွဲလန်းတယ်အမှားဆွဲလန်းအမှားဆွဲလန်းတာကဒိဋ္ဌိအမှန်ဆွဲလန်းတာကသမာဓိဓိဒိဋ္ဌိကြီးပဲနော်ရှိတာလည်းမရှိတာနော်အဲ့တော့အသင်းယုံနဲ့မြက်စရာကြီးယုံနဲ့ထိမှန်တဲ့အခါတွင်ဖသရဲ့လို့ထင်ဖသရဲ့လို့ထင်တော့ဝေရဏညာမမြင်ဖသနေဝေဒနာဘူးပါအရိယာများသိဖသနေဝေဒနာသိပါလေဝေဒနာညာမမြင်ဝေဒနာညာမမြင်တော့ဝေဒနာဤသဘောနံကိုထင်ဝေဒနာနံပဲလို့ထင်သွားပါဘုရားဝေဒနာဤသဘောနံကိုထင်တော့ခန္ဓာမူနာဤလက္ခဏာပညာကိုမြင်မှန်ပါခန္ဓာမူနာဤလက္ခဏာပညာကိုမြင်တော့အပေလေးဝင်ကလွတ်ကင်းတာကိုမြင်မျက်စိပေါက်ကနံလက္ခဏာသိကလေးတီးမတော့ဘူးလားတီးပါဘူးခံစားတဲ့သာမြင်ညလက္ခဏာလေးမှန်ပါဗျအဲ့ဒါလောဘဒေါသမောဟရှိသေးလားမရှိပါဘူးပြက်မကုန်ဘူးလားပြက်သွားပါပြီဗျာမျက်စိပေါက်ကနံဤသာမြင်ညလက္ခဏာလေးသိကလေးမြင်သွားပြီခံစားတဲ့သဘောလေးကိုမြင်သွားပြီမှန်ပါဗျာမျက်စိပေါက်ကလည်းမြင်လိုက်တဲ့ချိန်ကခံစားတဲ့သဘောလေးမှန်ပါအလားယုံနေတာအကြည့်ယုံနေထိမှန်တဲ့အခါတွင်ဖသရဲ့လို့ထင်ဖာသာရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောတရားနံကိုထင်ထင်သွားပြီဝေရဏဝေရဏဤသဘောနံကိုထင်တော့ခန္ဓာမူနာဤလက္ခဏာပညာကိုမြင်ပညာဖြစ်ကုန်ခန္ဓာမူနာဤလက္ခဏာပညာကိုမြင်တော့အပေလေးကွင်ကလောကိနာကိုမြင်အလားနဲ့နားနဲ့ထိမှန်တဲ့လက္ခဏာစိတ်ကလေးနာမ်လက္ခဏာပဲဆိုစိတ်မြင်မသွားဘူးလားမြင်ပါပါဘုရားမျက်စိကလည်းမြင်လိုက်တဲ့အချိန်ခံစားမှုနာမ်လက္ခဏာစိတ်ကိုမြင်ပြီနားနဲ့အလားနဲ့ကြားလိုက်တဲ့အခါခံစားမှုသဘောစိတ်ကိုမြင်ပြီအနာယုံနဲ့နှကောင်းအကြည့်ယုံနဲ့ထိမှန်တဲ့အခါတွင်ဖသရဲ့လို့ထင်ဖသရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောတရားနံကိုထင်ဝေရဏဤသဘောတရားနံကိုထင်တော့ခန္ဓာမူနာဤလက္ခဏာပညာကိုမြင်ခန္ဓာမူနာဤလက္ခဏာပညာကိုမြင်တော့အပေလေးကွင်ကလွတ်ကင်းတာကိုမြင်မှန်ပါဗျာနှာခေါင်းပေါက်ကလွတ်မတော့ဘူးလားလွတ်ပါဗျာလောဘဒေါသမောဟအစဉ်ပြက်မကုန်ဘူးလားပြက်ပါဗျာမျက်စိပေါက်ကရောပြက်ပါဗျာနားနဲ့ရောပြက်ပါဗျာအသာရုပ်ပေါ်မှာလောဘဒေါသအစဉ်ပြက်တယ်အသေးရုပ်ပေါ်မှာလောဘဒေါသမောအစဉ်ပြက်တယ်အနရုပ်ပေါ်မှာလောဘဒေါသမောအစဉ်ပြက်တယ်ပြက်မကုန်ဘူးလားပြက်ကုန်ပါဗျာအရိယာပြက်ကုန်ပြီမှန်ပါဗျာယာသာယုံနဲ့လျှာကြည့်ယုံနဲ့ထိမှန်တဲ့အခါတွင်ဖသရဲ့လို့ထင်
ဖာသာရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောတရားနာဟုတ်ထင်ဝေရဏဤသဘောတရားနာဟုတ်ထင်တော့ခန္ဓာမုန်နာဤလက္ခဏာပညာကိုမြင်ခန္ဓာမုန်နာဤလက္ခဏာပညာကိုမြင်တော့အပေလေးကွင်းကလောကင်းတာကိုမြင်မှန်ပါဗျာ လောဘဒေါသမောဟစကိုက်မှာအရှင်ပြည့်မနေဘူးလားပြည့်နေပါဗျာခန္ဓာနာဤသာမြင်ရလက္ခဏာဒီခန္ဓာတွေခန္ဓာတွေဒါပဲသိမှန်ပါဗျာနော်ဓမ္မတည်းတည်းကြီးပြည့်မနေဘူးလားပြည့်ပါဗျာဓမ္မသာဘောစဉ်ပြည့်မနေဘူးလားပြည့်ပါဗျာအတွေ့ယုံနဲ့ကိုယ်အကြည့်ယုံနဲ့ထိမှန်တဲ့ခါတွင်ဖာသာရဲ့လို့ထင်ဖာသာရဲ့လို့ထင်တော့ဝေရဏညာမမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောနာဟုတ်ထင်မှန်ပါဗျာ
လက္ခဏာပညာကိုမြင်တော့အပေလေးတွင်ကလောကင်းတာကိုမြင်အတွေ့ရုပ်ပေါ်မှာလောဘဒေါသမောဟအစဉ်ပြည့်မကုန်ဘူးလားပြည့်ပါပါခင်ဗျာအစဉ်ပြည့်သွားပြီနော်ပြည့်သွားပါအဲဓမ္မယုံနဲ့နှလုံးအကြည်ယုံနဲ့ထိမှန်တဲ့အခါတွင်ဖသရဲ့လောထင်ဖသရဲ့လောထင်တော့ဝေရဏညာမှမြင်ဝေရဏညာမမြင်တော့ဝေရဏဤသဘောနံကိုထင်ဝေရဏဤသဘောနံကိုထင်တော့ခန္ဓာမူနာဤလက္ခဏာပညာကိုမြင်ခန္ဓာမူနာဤလက္ခဏာပညာကိုမြင်တော့အပေလေးတွင်ကလောကင်းတာကိုမြင်မျက်စိပေါက်ကလည်းနာဤလက္ခဏာခန္ဓာရာပညာကိုမြင်နားပေါက်ကလည်းနာဤလက္ခဏာခံစားရာပညာကိုမြင်နှာခေါင်းပေါက်ကလည်းနာဤလက္ခဏာခံစားရာပညာကိုမြင်လျှာပေါက်ကလည်းနာဤလက္ခဏာခံစားရာပညာမြင်ကိုယ်ပေါက်ကလည်းနာဤလက္ခဏာခံစားရာပညာကိုမြင်မနောပေါက်ကလည်းနာဤလက္ခဏာခံစားရာပညာကိုမြင်ခံစားတဲ့လက္ခဏာနာလက္ခဏာပညာကိုမြင်တော့အပေလေးတွင်ကအကုန်လွတ်ကင်းတာကိုမြင်မှန်ပါဗျာမျက်စိပေါက်ကလောဘဒေါသမောဟအစဉ်ပြတ်မကုန်ဘူးလားပြတ်ကုန်ပါဗျာပုရုဇဉ်ဖြစ်နေတဲ့တရားကလောဘဒေါသမောဟအစဉ်ဖြစ်တယ်မှန်ပါဗျာအရိယာကလောဘဒေါသမောဟအစဉ်ပြတ်တယ်မှန်ပါဗျာအဲ့ဒါဖြစ်ထားတဲ့ပြတ်ထားတာပုရုအရိယာမှန်ပါပုရုဇဉ်ကဖြစ်နေတဲ့မှန်ပါဗျာပုရုဇဉ်ကမှန်ပါဗျာဖြစ်ထားပြတ်ထားဆိုတော့အဲ့ဒါမှန်ပါဗျာဒါကမျက်စိကြီးကမြင်လို့ပြက်နားကကြားလို့ပြက်နော်ကံကုန်မှပြက်မယ်ဟာကြီးကိုဒါပြက်တယ်လို့တင်တာအဲ့သွားရသစ္စာလေးပါပဲတော့မှန်ပါဗျာနော်ရလားမရပါဘူးခင်ဗျာသစ္စာလေးပါရခြင်းအဲ့ဒါစိတ်ကိုကြည့်မှန်ပါဗျာဘာစိတ်ကိုကြည့်ရမလဲရှိတဲ့စိတ်ကပဲစိတ်လဲမရှိတဲ့စိတ်ကပဲစိတ်လဲအဲ့ဒီလိုကြည့်ပြောလိုက်လို့ရှင်တရားဓမ္မတွေဘာသာလို့တင်ပြီးပြောလိုက်လို့ရှင်အကုန်မသိနိုင်ဘူးလားသိပါပြီအကုန်အောင်သောတာပန်ကြီးတွေသရဏကြီးတွေအနာဂါကြီးအဝဲလေးယဟန္တာကြီးတွေယဟန္တာမကြီးတွေအကုန်ဖြစ်ပြီးတော့နိဗ္ဗာန်ဝင်ကြရတော့ဒီလိုမှမပြောဘဲနဲ့တရားကြီးမျက်စိကမြင်လို့ပြက်အနာဂါကြားလို့ပြက်နှာခေါင်းကနားလို့ပြက်တကယ်ပြက်တာလည်းမဟုတ်ဘဲနဲ့မှန်ပါဗျာမျက်စိကဘာကြားလားပြက်သွားတဲ့ရုပ်ဟာနောက်ထပ်အတိတ်တပါမဖြစ်ဘူးတဲ့မှန်ပါဗျာအတိတ်ကိုလည်းမတွေးနဲ့နဲ့မရောက်သေးတော့အနာဂါစိတ်လည်းမမျော်နဲ့တဲ့ပြက်စော့ပါပေါ်လာတဲ့ရုပ်နာဟိုတာကြီးတဲ့မှန်ပါဗျာနော်ယုံနာကိုကြည့်တယ်ဖြစ်တာပြက်တာကိုမြင်အောင်ကြည့်တယ်ဘာဖြစ်တာဘာပြက်တာလဲဆိုတော့ဘာဖြစ်တာဘာပြက်တာလဲဆိုတော့မျက်စိမြင်လို့ပြက်တယ်မျက်စိကတော်ကြာအဆင်းပေါ်လာကြည့်ရတယ်မျက်စိကအဆင်းပေါ်လာကြည့်တာဘယ်မှာပြက်လို့လဲမှန်ပါဗျာဓမ္မကြီးအဲ့ဒါကိုမသိကြဘူးတခါကြီးနော်အဲ့တော့အရိယာများဟာဘာလဲတဲ့မြင်လိုက်တဲ့အချိန်ကတခါကြီးလောဘဒေါသမောဟအဆင်းပြက်ကုန်ပြီသမုဒိယအကြောင်းဆက်ပလိုက်တော့အကျိုးယုံနာတိရစ္ဆာန်ခန္ဓာပိဋကခန္ဓာငရဲခန္ဓာတွေအကျိုးတရားတွေချုပ်မကုန်ဘူးလားချုပ်ကုန်ပါဗျာအကြောင်းသမုဒိယအကျိုးယုံနာဒုက္ခသမုဒိယနဲ့ဒုက္ခသစ္စာချုပ်မသွားဘူးလားချုပ်ပါပါခင်ဗျာလွတ်မသွားဘူးလားလွတ်ပါပါခင်ဗျာမျက်စိကနေပြီးအစဉ်ပြက်နေတဲ့တရားကဘာလဲတဲ့အရိယာဘာကြီးပြက်တာလဲလောဘရဲ့ဒေါသရဲ့မောဟရဲ့အစဉ်ပြက်နေတယ်မျက်စိကလည်းခံစားတဲ့သဘောနားနဲ့အလံနဲ့ကြားလိုက်တဲ့အခါခံစားတဲ့သဘောနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အခါခံစားတဲ့သဘောလျှာနဲ့ရသနဲ့စားလိုက်တဲ့အခါခံစားတဲ့သဘောကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကခံစားတဲ့သဘောမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကခံစားတဲ့သဘောမျက်စီကနေပြီးခံစားတတ်တဲ့သဘောတသက်ကလေးဖြစ်နေတော့ဓမ္မသံဘောစဉ်ဖြစ်မနေဘူးလားဖြစ်ပါဗျာအဲ့ဒီမှာဓမ္မသံဘောစဉ်ဆိုတာနာဣသာမြညာလက္ခဏာတက်ကလေးတည်နေတော့ပီတိဖြစ်မနေဘူးလားဖြစ်ပါဗျာဒုက္ခရောဖြစ်ပါဗျာနော်ဧကဂရာရောဖြစ်ပါဗျာနော်သမာဓိရောဖြစ်ပါဗျာဥပေက္ခာယောဖြစ်ပါဗျာဥပေက္ခာသံဘောစဉ်ကလောဘဒေါသမောဟဥပေက္ခာပွားပြီးမရှိဘူးအဲ့ဒါကြောင့်မလို့ဥပေက္ခာသံဘောစဉ်ဝင်ပြီဖြစ်ပါဗျာဥပေက္ခာသံဘောစဉ်ဝင်တဲ့တပြိုင်နက်တည်းဓမ္မသံဘောစဉ်ဖြစ်ပါဗျာဓမ္မသံဘောစဉ်နာဣသမြင်ညာလက္ခဏာစိတ်ကလေးတည်တာဖြစ်ပါဗျာအဲ့ဒီပေါ်မှာသမာဓိစိတ်ကလေးမပြောင်းပဲနဲ့တခုတည်းတည်တာဖြစ်ပါဗျာအဲ့ဒီပေါ်မှာလက္ခဏာစိတ်ကလေးနှစ်သက်တာပီတိဖြစ်တာဥပေက္ခာကလောဘဒေါသဥပေက္ခာပြက်ကုန်တာမှန်ပါဗျာအဲ့ဒါမရှိတော့မရှိပါဘူးဟိုစားလို့မပြောတတ်လို့ဒါဘာသာလို့ပြောနေလဲမှန်ပါဗျာနားမှန်ပါတယ်ခင်ဗျာတတိသံဘောစဉ်
ဓမ္မသံဘောဇဉ်ဖြစ်မနေဘူးလားဖြစ်ပါပြီဓမ္မသံဘောဇဉ်ကဒီမဲ့နာဣသာမြင်ညလက္ခဏာသိက္ခိတီးနေတယ်ဓမ္မသံဘောဇဉ်နော်အဲ့ဒီလိုတီးနေတော့ဒကာကြီးမျက်စိပေါက်ကနေပြီးတော့ဒကာကြီးမက်ကနိရောဓဖြစ်မနေဘူးလားဖြစ်ပါပြီမက်ကကဘာလဲတဲ့သတ်ထားပြီဘာလို့သတ်လဲလောဘဒေါသမောဟအစင်ဝိပရိနာမအစင်ဖြစ်နေတဲ့လောဘဒေါသမောဟကိုသတ်ပလိုက်ပြီမှန်ပါဗျာဖြစ်သေးလားမဖြစ်ပါဘူးဗျာအဲ့တော့မဲကမှန်ပါငါလောဘဒေါသမောဟအစင်ပြက်ကုန်ပြီမှန်ပါအဲ့လိုသိရတာမဲကမှန်ပါငါဘယ်ကအပေမကြတော့ဘူးမိမလည်းမမြင်တော့ဘူးယောက်ျားလည်းမမြင်ဘူးခွေးမမြင်ဘူးဝက်မမြင်ဘူးအပေကဘယ်တော့မှမကြတော့ဘူးခွေးမမြင်တော့ခွေးမဖြစ်ဝက်မမြင်ဝက်မဖြစ်နာနွားမမြင်နွားမဖြစ်ရေမမြင်ရေမဖြစ်ဒကမမမြင်ဒကမမဖြစ်ဒကာမမြင်ဒကာမဖြစ်ငါဘယ်တော့မှအောက်သန္တရာလူပြေလည်းငါမလာတော့ဘူးလူခန္ဓာငါမဖြစ်တော့ဘူးခွေးခန္ဓာငါမဖြစ်တော့ဘူးဆိုတော့အဲ့ဒီကချမ်းသာမနေဘူးလေငြိမ့်အေးမနေဘူးချမ်းသာပါဗျာအဲ့ဒီလိုသိတဲ့နိရောဓမှန်ပါဗျာနော်ဝိသကဒကမကြီးပြောပြောကြီးနေတာအဲ့ဒါမှန်ပါဗျာငါခွေးမဖြစ်တော့ဘူးဝက်မဖြစ်တော့ဘူးဒကမနောက်မဖြစ်တော့ဘူးနတ်တော့ပြစ်ချင်းပြေဥမာဘောသူကဒါဒုက္ခကိုဒုက္ခလွတ်မသွားဘူးလားလွတ်သွားပါဗျာနော်မသာကြီးမချရအောင်မမချရအောင်ချရအောင်လားချရအောင်ဗျာအဲ့ဒါကြမလို့အရိယာကဘာလဲတဲ့မျက်စိနဲ့မြင်တိုင်းကြားတိုင်းကနာဣသာမြင်ညလက္ခဏာလေးခံစားတယ်ဆိုတာကမဲ့ကသစ္စာမမဗျာအပေပေတော့မကြတော့ဘူးငါခွေးမဖြစ်ဝက်မဖြစ်ဘူးအဲ့ဒီလိုသိပြီးငြိမ့်ပြီးချမ်းသာနေတာကနိရောဓသစ္စာမမဗျာငြိမ့်ရတာမမငါဘယ်တော့မှအပေမကြတော့ဘူးဆိုမချမ်းသာဘူးလားချမ်းသာပါဗျာမသိရင်ဆင်းရဲတယ်မမဗျာသိတော့ချမ်းသာတယ်မမဗျာငါဘယ်တော့မှမကြဘူးဆိုတော့သိချမ်းမလာဘူးလားချမ်းသာပါဗျာသိချက်လက်ချက်မနေဘူးလားမနေပါဘူးဗျာဘနာနဲ့ပြည့်လဲငါသိဝဲတယ်မမဗျာမိရှုလိုက်လဲသိဝဲတယ်မမဗျာရေနဲ့ခုံချလဲသိဝဲတယ်မမဗျာငါဘနာနဲ့ပြည့်လိုက်လဲပြည့်ရှင်ပြည့်ငါသိဝဲတယ်ငါသိရင်ပဲတော့လဲနတ်ပြည့်သွားမယ်မမဗျာအဲ့ဒါငြိမ့်အေးမနေဘူးလားငြိမ့်ပါဗျာငြိမ့်ရတာကလည်းနိရောဓမဟုတ်လားငြိမ့်ပါဗျာငြိမ့်တာနိရောဓဘာငြိမ့်တာလဲဒိဋ္ဌိကိလေသာသံယောဇဉ်အဲဒိဋ္ဌိကိလေသာရဲ့ယုံမမှုကိလေသာရဲ့သံယောဇဉ်နှစ်ပါးငြိမ့်တာမှန်ပါဗျာငါသံယောဇဉ်နှစ်ပါးမဖြစ်တော့ဘူးမှန်ပါညအယူမအမမငါပြောက်သွားပြီမှန်ပါညအတိတ်သံယောဇဉ်ပြည့်စုံပါငါယောဇဉ်အနာဂတ်သံယောဇဉ်မှန်ပါအတိတ်ကတော့ငါမြင်တယ်မိမမြင်မိမသိတယ်ယောက်ျားမြင်ယောက်ျားသိတယ်အတိတ်ကမြင်တာအခုပြည့်စုံပါလည်းမိမမြင်မိမသိတယ်အနာကလည်းမိမမြင်မိမသိအောင်ပဲ။ဩအခုပြစ္ဆုတ်ပါနာဣသာမြင်ညလက္ခဏာသိကလေးဖြစ်တော့အခုပြစ္ဆုတ်ပါလာရောစင်ငါပယ်လိုက်ပြီ။အတိတ်လည်းငါပယ်လိုက်ပြီ။အနာကလည်းငါမိမမမြင်တော့ဘူးမိမမမြင်ချင်တော့ဘူး။နော်အခုပြစ္ဆုတ်ပါတကယ်ရှိတဲ့နာဣသာမြင်ညလက္ခဏာသိကလေးတီးသွားပြီ။လက္ခဏာသိကလေးတီးသွားတော့အတိတ်သာရောစင်ပြစ္ဆုတ်ပါလာရောစင်အနာကသာရောစင်ယုံမမှုကိလေသာသုံးပါပယ်မပယ်လိုက်ဘူးလား။ပယ်လိုက်ပါဗျာ။ဒိဋ္ဌိကြီးကလည်းပြုတ်မနေဘူးလား။မှန်ပါဗျာ။မိမယောက်ျားမမြင်တော့ဒိဋ္ဌိပြုတ်တယ်။မှန်ပါဗျာ။နော်စွဲလမ်းသေးလား။စွဲလမ်းပါဗျာ။အဲမျက်စိတကနာတကနှာခေါင်းတကပါးတကကိုယ်တကမနှောတကအရိယာများကခံစားတတ်တဲ့သဘောလေးကိုသိရချာမဲကသစ္စာမှန်ပါဗျာ။နော်ဘယ်တော့မှအပယ်လေးပါကိုအနာကကာလငါမကြတော့ဘူးခွေးလည်းမဖြစ်ဝက်လည်းမဖြစ်နွားလည်းမဖြစ်ဘူးအဲပြည့်လည်းမဖြစ်တော့ဘူးငရဲလည်းမခံရတော့ဘူးအဲ့ဒီလိုသိကြအနာကကာလကိုငါမဖြစ်တော့ဘူးလို့ဆိုတဲ့နိရောဓသစ္စာမှန်ပါငြင်းငြင်းနေပြီ။ပုရုဇဉ်ကအကြောင်းသမုဒိယကဘာလဲအကြောင်းလောဘဒေါသမောဟအစဉ်ဖြစ်နေတာကသမုဒိယသစ္စာအနာကအကျိုးတရားခန္ဓာ၅ပါးရမှာကဒုက္ခသစ္စာအခုအရိယာကပြစ္ဆုတ်ပါမြိုင်တာမဲ့ကသစ္စာအနာကကောငါခွေးမဖြစ်ဝက်မဖြစ်ဘူးငြိမ့်အေးနေတာကနိရောဓသစ္စာအဲ့ဒါအခုသစ္စာ၄ပါးတရားတော်များကြီးအရိယာသစ္စာကမဲ့ကသစ္စာနိရောဓသစ္စာပုရုဇဉ်ကသမုဒိယသစ္စာနဲ့ဒုက္ခသစ္စာအဲ့သစ္စာ၄ချက်ပိုင်ပိုင်ကြီးသိရင်သောတာပါမှန်ပါဗျာနားသိလို့ချင်းသောတာပါအဲ့ဒါကြောင့်မလို့အခုအဲတော်လဲတော်တော့ပါပြီနော်ဒီကျင်းလဲကျင်းအောင်ပါအဲအခုသစ္စာ၄ချက်အရိယသစ္စာသမုဒိသစ္စာမက်သမုဒိယသစ္စာရဲ့ဒုက္ခသစ္စာရဲ့မက်ကသစ္စာရဲ့និရောဓသစ္စာရဲ့သစ္စာ၄ချက်ဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ဒကာဒကမတွေသစ္စာ၄ပါးတရားတော်များကြီးနာကြရတဲ့အကျိုးအာနိသင်ကြောင့်မနုဿတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်တဲ့ချိန်ကမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့မိတဲ့ချိန်ကဓမ္မယရဏာတွေပွင့်လင်းတဲ့အချိန်ကဖယားသမီးဖယားသာအစ်စ်ဖြစ်ကြရလေအောင်ဖယားဤအလိုတော်ကြဖယားဤအကြိုက်နှစ်သုံးသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်ကြပြီခန္ဓာညာနဲ့ကြည်လိုက်တဲ့တပြိုင်နက်တည်းပုရုဇဉ်တို့ဤသမှုတရားဒုက္ခချီနေပြီအခုပြစ္ဆုတ်ပံကာလမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းထီတိုင်းသိတိုင်းတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမေကာနိရောဓဖြစ်နိုင်ကြပါစေကုန်သောသတည်း